ဒီကိုတော့ထိုင်ပြီးဆွဲနှုတ်တာ45မိနစ်တရားတောင်းလဲဆုံးရောသုံးမွေးပေါ်သောတစ်ထည်လဲကုန်ရောနာကိုတောင်းရှင်သာဓုတဲ့သာဓုခေါ်ရင်တကဘာအပယ်ပိတ်တယ်ကြောင့်သာဓုကိုကြဲ့ခေါ်ပေးသာဓုခေါ်နိုင်ကုသိုလ်မရဘူးသာဓုဆိုပါဠိလိုမြန်မာလိုကကောင်းတယ်သာဓုခေါ်နိုင်တာကုသိုလ်ရမယ်ဆိုရင်ကောမကလည်းများကြီးရခင်းနေတဲ့ဘေးကနေသွားပြီးတော့သာဓုနာကိုတောင်းရှင်သာဓုတဲ့ဟောလေအသိကြီးတရားဟောတဲ့ပုဂ္ဂိုလ်ကသိကြီးနန္ဒအပွဲပိတ်တယ်ဆိုတော့ဖြေစမ်းကြဲတရားတပွဲဟာအကျိုးအပြည့်မများဘူးလားမှန်ပါဗျာဒါမလို့တရားဆိုတာမနာခြင်းလဲနာခြင်းလဲဇီနံပွားသိနေဣမံဓမ္မဒေသနာသတ္တဣတိပါဒနေဝိဟရတောနန္ဒီယောနာမကုလံသဗုဒ္ဓအာရဘကတိတိပါဠိတော်နိဒံတရားဟောတယ်ဆိုသူတော်ကောင်းကြီးတို့ရေစာနေပေနေတိတိကျကျဟောရတယ်ရဟောလို့မရဘူးရဟောရင်လည်းပဲဘုရားဟောတဲ့တရားမဟုတ်ပဲနဲ့ပုဂ္ဂိုလ်ရေးရာမတရားဖြစ်တတ်တယ်မိကြည့်မဲ့ဖြေစမ်းဒုပရိသတ်တို့တရားနာမလားမတရားနာမလားဟုတ်ပြီဟောဒီပလင်ကြီးဟာဘာပလင်လဲတရားပွဲတော်မှာမိတဲ့ဟောဒီပလင်ကြီးကဘာပလင်လဲဆိုကျုံးပလင်ပေးရတယ်ဇီလံပွားသိတိဣမံဓမ္မဒေသနာဇီလံပွားသိဤသို့စရှိသောဂါထာပုပ္ပိတန်စာစေ၍ထအပ်သောဣမံဓမ္မဒေသနာဤစောင့်ကြိုလျက်ပါဆိုတဲ့ဒီတရားဒေသနာတော်မြတ်ကြီးကိုတန်ထာဗုဒ္ဓကြောင့်ဆုံးကျေးဇူးကောင်းနှင့်ပြည့်စုံကြောကြသမ္မာသမ္ဗုဒ္ဓဂေါတမမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဣတိပဒနေဣတိပဒနာမြည်ရှိသောဥယျာဉ်တော်၌ဝိဟာရံတော်လျောက်တရံသောလေပါတိယမြတ်တာစွာဖြင့်ကြည်သာရှင်မြောက်ကတရေတုတ်တိတိုက်တော်မူစဉ်နန္ဒီယောနာမနန္ဒီယာမိတဲ့ကုလသာဗုဒ္ဓအမျိုးကောင်သားကိုအာရဘအကြောင်းပြု၍ကတိသည်ကရုဏာရှိတမေတ္တာအပြင်ကောင်းစွာမဲ့သွေဟောကြားဆုံးမတော်မူခဲ့ပါပေသတည်းအခါတစ်ပါး၌ဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတိပိမောစေတောကြောင့်မှာဣတိပါဒနာမိတဲ့ဥယျာဉ်တော်မှာတရေသုံးနေလိုက်တော်မူတဲ့အချိန်နန္ဒီယာကိုအကြောင်းပြုတယ်ဖြည်စမ်းဘယ်သူကိုအကြောင်းပြုတာနန္ဒီယောနာမနန္ဒီယာမိတဲ့ကုလသဗုဒ္ဓအမျိုးကောင်းသားသည်တန်တော်သရတရားရှိသည်အဟောတိဖြစ်၏နန္ဒီယာမှာသရတရားရှိတယ်ပြောဘာတရားလဲဘုရားကိုလည်းကြီးညိုတယ်တရားကိုလည်းကြီးညိုတယ်သံဃာကိုလည်းကြီးညိုတယ်ကံကံရဲ့ကျိုးရဲ့ပေါ်မှာယုံကြည်တဲ့နန္ဒီယလူပြိုလေးပဲဖြစ်လေကစားရတဲ့ရွာထဲမှာတာရိနာရိကိစ္စသူမပါလျင်မပြီးသလောက်အရေးပါအရာရောက်တဲ့နန္ဒီယပြောလူတိမများဘူးလားများပါတယ်ဗျာနန္ဒီယတိချိန်တန်တော်တိပွင့်ချိန်တန်တော်ပွဲဆိုသလိုနန္ဒီယလူပြိုလေးဆိုတော့အိတ်တောင်ပြုတ်ဖို့ရတဲ့ရှာတော့အပြိုလေးကိုရှာတယ်ဖြည်စမ်းလူပြိုလေးဆိုတော့ဘသူကိုရှာအပြိုလေးကိုရှာပါဗျာဟုတ်ပြီလူပြိုကြီးကဘသူကိုရှာအပြိုကြီးကိုရှာပါဗျာဟုတ်ပြီမုတ်ဆိုတိကဘသူကိုရှာအဖိုးကြီးကဘသူကိုရှာတော့ဒီစကားဒီမာနာ80သွားရတော့နေတုပါဇတ်ဒီပောက်ကြရဖြေတော့မယ်ဘုန်းကြီးကဘသူရှာလဲဆိုနေတုပြောမယ်ပါဇတ်ဒီအစားသာစောအောင်စားစကားကောက်အောင်ပြောလို့လည်းငါဖြတ်ခဲ့တဲ့ဒီမှာနားလိုက်တော့ဟဲ့နန္ဒီယလူပြိုလေးဆိုတော့အပြိုလေးကိုရှာနေအုပ်ကွငါပြောအောင်မယ်ဥချင်းဇာတိကတနင်္သာရီဗိဇ္ဇာတိလို့ပြောပေမဲ့တနင်္သာရီတိုင်းရှိသလိုတနင်္သာရီမြို့ဆိုတာရှိပါတယ်မှန်ပါဗျာတနင်္သာရီမြို့ရဲ့တန်ခမ်းမောင်ကဥက္ကဋ္ဌဆရာတော်ဘုရားကြီးအသက်တော်103နှစ်ခုရှိသေးတယ်အသက်တော်86နှစ်လောက်တော့ကဦးစင်းကိုလေဗိဇ္ဇကရတရားဟောဆရာတော်ဘုရားကြီးကနေလက်ခင်းချိန်ကပေါ့ဆရာတို့ရစိတ်တန်တောင်းတဲ့စိတ်တန်လေးတောင်းပြီးတော့ဟေးတရားဟောဆရာဘုရားလာစမ်းလို့တရားခေါ်လက်ဥချီကာတော်တရားနဲ့သွားရှိခိုးဥကြမတရားပွဲမှာဓမ္မဂတိအချင်းရှင်ဟောပရိသတ်တော်များတဲ့လူငယ်တွေလည်းတော်များတဲ့ရည်စရာလည်းတော်ပြောတယ်လို့တကားတွေရှောင်းနေမှာမှန်လားပါဗျာတပည့်တော်နိုင်ငံနဲ့အေးမဟောဘူးသူများဘာသာမပုတ်ခတ်ဘူးကိုယ်ဘာသာကိုလူမျိုးကိုပဲရည်စရာမောကြတဲ့မှာမတ်သားစရာလေးကြံအောင်တပည့်တော်ဆုံးမပါတယ်
Mama di nade malebe muda bioda ne iye tanda di nimyube ne somade. Tumi abe tante jawu bei mahobu nama ba di bisa nyulu menjalu ba ya. Elo so ngamayo kata da bau bui mele siaro ji ya le. Kau na bo bia lo teji waji bui de kata go. Mandian lo jino ayo piu dai do siaro bia ji ga uzin go le apiu jai de kata. Labi bisa jeje ba kata le. Ha boleh dikata bela bela matiya. Kalau benda mah nyau jodoh perintah tema udah mati mebo. Siapa biaya bela deh, abiu jadi kata ya deh perintah ye, jumlah lo bela dia mau piu. Kalau lo bela ga, dia thay na deh, mereka sejauh puji ga, yuba matiya. Ini le perintah deh go, mai piu piu lesang lebih keme, lai sulai, nggak tahu apa deh lucu jeje solo mabio bululu chinye ba ngone le ni de phoji praida ke ro nga khata de kwa so aung sho bui ngo bui abyai ju era ba abyu jai de kata le ya au ji be so aung sho bui shui bo ngo bui ngui bo abyai ju Siapa ji biar deh, shui bong wei bong ye abiu jai mana? Biar ada ni nala lah. Jadi tu, nenek dah Indo ni dia mah miji ga shui di ni, kau di janji hiyo. Nenek ni jadi apa yang abdi le, kau di le, kuyang bido, kelu biung ada, balau mama lau. Ada mah paisa nyaji ceh bido, yo ada mah kado kami yang lain siang ni dah, kajo si bido, di kau lain tu ye lu. Bawang je, biar kaya yang lah, lau mesti dia lu biu le dia, lau kau si si bo. ရွှေပေါင်းငွေပေါဖို့ဆရာတော်ကြီးကဆုံးမခိုင်းတဲ့ကာထာဘလောက်ကောင်းတယ်လဲလို့ပရိသတ်ရဲ့ရွှေရှိငွေရှိမဲ့ဆိုရင်ကြိုက်တဲ့အပြုတ်ပါရယူလို့မရဘူးလားမရဘူးသူများသမီးတော့မရိုက်နဲ့သူတို့လည်းဖြေတယ်တော့ငါလည်းပြောတယ်ပြောဦးမယ်ပါရိုက်တဲ့အကြောင်းလေးအပြုတ်ကြီးလူပြုတ်ကြီးကြောင်းပြောပြမယ်ပြောမယ်ဆိုမှပြောပါဗျာအပြုတ်ကြီးလူပြုတ်ကြီးတွေကစာနဲ့ပိန်နေပြရဟိုးဗြဟ္မတိယလာတယ်လေလူတို့ရဲ့ကိလေသာတဏ္ဍရာကားကိုယွန်လို့အဲ့ဒါမပြုတာတချို့ကလည်းမရလို့မယူတာဒီစကားပြောတာကိုရှေးကပြုတ်ကြီးတရားမှာထားပြီးတယ်သွေးထွေအောင်မှန်ပါတယ်ဗျာဒါလည်းအပြုတ်ကြီးယောဂတစ်မျိုးပဲထားပေါ်လေတချို့ဒကမာကြီးတွေကိုထမင်းကိုစားဒီလိုတော့ရွာပဲနေလေကိတ်ကအိမ်မှာဘာမှအလုပ်မရှိဘူးလေပြင်းပြင်းရှိတာနဲ့ဟိုအိမ်သွားဒီအိမ်သွားစကားရောက်စကားဝယ်သူများတင်းမြင့်တွေရှောင်ပြောရင်းနဲ့ရင်းနှီးတဲ့အပြုတ်ကြီးလူကိုကြီးတွေမြင်တော့ဟဲ့နေတို့ဒီလိုမနေနဲ့နော်အသိကြီးလိုက်ရင်နေတို့ဒုက္ခဖြစ်မဲ့ဆေးပေးမိယူလေးရအောင်အိတ်ထားပြူကြပေးတာပါပေးမယ်ဆေးခေလန်းွယ်ပေးမှာကဆေးပြန်ယူမှာကမိပရိသတ်ယူမထားဘူးလားယူထားပါဘူးဆိုလိုက်ယူထားရင်ပြီးအောင်အချက်ဆိုတာကျဲကျဲဆိုအချင်းဆိုတာပူလောင်တဲ့မိတောင်းတဲ့တခုဘာမှညမပြီးဆိုတာလဲဟောခါတိဒီနေတိုက်ပြီးတော့တရားသိနေတယ်လက်သက်တော့လူပြိုကြီးကအဟုတ်တင်ပြီးတော့အိတ်ထောင်ပြုမယ်ဆိုပြီးတော့အပြိုကြီးကိုလိုက်ရှာတော့တွေးပါလေရောအပြုတ်ကြီးကခုလိုတရားပွဲသွားမင်္ဂလာဆောင်သွားအတုပါသွားသာရစ်နာရစ်သွားအဖော်နေသွားတယ်ဆိုတော့ကြီးစားစကားပြောဖို့သူလိုက်ချိတ်တာပြိဿလူပြိုကြီးဘယ်မှအစင်မပြေတခါကြီးတွေမိုက်တွေငယ်ရာကကြီးလာတဲ့ရှေးစရာမဟုတ်ဘူးရိုးရိုးသားသားပွင့်ပွင့်လင်းလင်းဖြေတာဥစဉ်သဘောကျတယ်နော်ကြီးစားစကားဆိုတာဘယ်နှယောက်ရှိမှပြောလို့ရတယ်သဘောကျလိုက်ကြပါဖြည့်တဲ့သူတွေဒီလင်ဒီမြောက်ဥအောင်မရပြရပါပါစေဖြည့်တဲ့ဒီတယောက်တည်းလားနှစ်ယောက်လားပြောကိုယ်တိုင်လားလက်တွေးလားလာပြီကိုယ်တိုင်ပါလားဘာလို့ကြဟုတ်တယ်လေကိုယ်တိုင်တွေးဖို့တော့ကိုယ်တိုင်ပါဗျာလူကြီးကများနေရာတဲ့ကြုံဖို့စုံဖို့သူလိုက်ချိတ်တာ
ပြိုကြီးလည်းအဖော်နေသွားတယ်ဆိုတော့ဘယ်မှအဆင်မပြေဘူးဒီနေ့တော့လူပြိုကြီးတွေကံကောက်ဖို့အချိန်ပေးလာပေါ့ကအပြိုကြီးတရားထက်အိတ်တာတဲ့ဒီတော့သဘောပါပြောကြဲကြဲအပြိုကြီးတရားထက်အိတ်တာတဲ့တော့လူပြိုကြီးကလိုက်သွားတယ်ဖြေစမ်းကြဲကြဲဘက်ကိုလိုက်သွားဟိုင်အိတ်တာထက်မလုံးနဲ့တရားထက်ဝင်လို့ရတဲ့ဟာရခမတရားတဲ့ဝင်ပြီးတော့အတွေ့အတကားရေထိုးအိတ်တာတဲ့နဲ့ဘယ်တော့ဝင်လို့ရမလဲအိတ်တာကအဆင်းကိုသွားကြုံနေတာဒီလိုလုံစမ်းပါရုပ်ပြီးရှိရှိထားဖို့လေအိတ်တာအဆင်းသွားကြုံနေတော့အပြိုကြီးအိတ်တာတဲလို့လည်းပြီးပြန်လဲဆင်းလာရောလူပြိုကြီးနဲ့အပြိုကြီးနေရအချင်းချင်းဆောက်တော့လူပြိုကြီးကရင်ခုန်ပြီးတော့ချွေးတည်ကြလာပြီပြောကြဲကြဲပါချွေးနေတော့ပြီးတဲ့ဇောချွေးတဲ့ဒါမျိုးတော့ကြောက်ချွေးမလာတော့ဇောချွေးနော်ဒီတိုင်းကြဲကြဲဇောချွေးကိုယ်တိုင်မကြုံဘူးလားကြုံဘူးပါတယ်ဒီကလေးတွေဘေးကိုကိုနဲ့တော့တွေးကြုံချင်းတယ်မရဘိုးဒီအားကြရတယ်အပြုတ်ကြီးကဘာမှမဖြစ်ပေမဲ့တစ်ဖက်သက်ချင်းနေတဲ့လူမျိုးကြီးကယင်းနေတော့ချွေးတွေကြပြီးတော့ဗာလဲကြိုက်တော့မရှိငိုက်တော့မရှိငတ်တော့မရှိဆိုသလိုအတွေးကြော်လည်းမရှိကြီးစားစကားလည်းမပြောဘူးယင်းတဲ့ကအတွေးလေးကတိုက်တော့ပြလိုက်တဲ့နင်းကြီးစားစကားပြောဖို့နေရောက်တဲ့ကြုံဖို့နေလိုက်ဆုံဖို့အခွင့်အရေးယူရတာရစ်တွေလားတွေကြာပြီခုနှစ်ယောက်တဲ့တွေးနေမှာတော့နေကြီးစားစကားပြောတော့လို့အတွေးလေးနဲ့တိုက်တော့ပြလိုက်တော့ပါဇက်ကထွေးမိထွေးရအစားချီပြီးတော့ကြီးစားစကားပြောလိုက်တာအမကြီးစားပြီးပြီလားဒီတဲ့ဘုမဘယ်ကပြန်စင်းအဲ့ဒါဆင်းလာတဲ့အပြုတ်ကြီးကိုအမကြီးစားပြီးပြီလားဆိုတော့နည်းနည်းများတာဗောပြောကြဲကြဲမများဘူးလားဒီတဲ့မစိတ်ကြီးစားပြီးတော့ဆင်းလာတဲ့ပုံစံဆိုတော့ဘယ်ပြောကောင်းမှအပြုတ်ကြီးစိတ်ဆိုးနဲ့ပါရိုက်ထဲလိုက်တာပြန်ဆိုအဲ့ဒါကွဲပါလေရောပါရိုက်ယူလို့မရဘူးပြောတာလေးနားလည်လားနန္ဒီရလက်လူပြိုလေးအိတ်တံပြုမဲ့ဆိုတော့ပြိုတော့ပြတဲ့သူတို့မိကိုလိုက်ရှာတော့တွေးပြီးရေဝတီနဲ့ယေဝရီနာမယေဝရီမြည်တဲ့ကုမာရီသူတို့သမီးကတော့အတန်တော်ဘုရားလည်းမကြည်ညိုတရားလည်းမကြည်ညိုသံဃာလည်းမကြည်ညိုတံမိတ်ဆန်ဒိဋ္ဌိယူရှိတဲ့ဒိုယေဝရီကိုနာအိစီနန္ဒီယမလို့ခြင်းခြေစမ်းကျဲကျဲလိုခြင်းရဲ့လားလိုရပါဘူးအပေတူမှာအဲ့တူဖြစ်တယ်ဓာတ်ချင်းမတူရင်ပေါက်လို့ရပါမလားမရပါဘူးဗျာဓာတ်တူချင်းမှာတတ္တဝါပေါင်းကနေကြတဲ့မြင်းမြတ်စိရင်အချင်းချင်းပေါင်းသင်းနေကြတဲ့ရုပ်ဉာဏ်စိရင်အချင်းချင်းပေါင်းသင်းနေကြတဲ့အပေါင်းကြောင့်ကုန်တဲ့အပေါင်းကြောင့်ကုန်ပြမုတ်ဆုနာနီမုတ်ဆုတို့ဖြင့်တရားနာမည်ကြမယ်ပြောတငါနာနီတငါဖုန်ကြီးနာနီဖုန်ကြီးဦးဇင်း29နှစ်ကတည်းကနေလဲဟောနေတာကိုအသက်50တဲ့ရောက်သွားပြီဓမ္မဂရိကပင်တတ်မနဲ့တော့ဖုန်ကြီးနာနီဖုန်ကြီးတဘာမှမရဘူးတခါကြီးတရားဦးဇင်းတရားလဲနာပြီးတော့တရားကောင်းလိုက်တာဗျာနားလဲလိုက်တာဗျာသဘောကျလိုက်တာဗျာကြီးညိုလို့လဲဦးကြီးပဇံကလည်းတော်ပြောကောက်ပေါ်လိုက်ဖို့ကောက်ပေါ်လဲရအောင်ခွဲဆုံးမှချပြီးတော့တခါကြီးဒလန်းတော့ကြီးညိုသွားရင်အပိတာလိုက်ခဲ့ပါလားဘုန်းကြီးဝင်ပြေးမယ်ပြောတော့စောင်းဝနေရေးကြမ်းမရေးသိတိတောင်းယူမှအပိလိုက်ခဲ့လဲဦးကြီးပြန်ချတယ်မလိုက်နိုင်သေးဘူးဗျာနဲ့အိမ်မှာအသေးလေးရှိသေးတယ်အသေးကိုမပြီးဘူးအသေးနဲ့ပြောတာလေးနားလဲဒီနားလဲပြီးရောပေါ့လောကလူသားတွေသူတော်ကောင်းမှသူယုံမှပေါက်တာခဏထားစိတ်မရှိတဲ့ဘူးသေးလေးမြေကြီးမှာခြားစားလိုက်အပင်လေးပါလာတော့ဘူးပင်နလန်သုံးလန်ရှိတော့စိတ်မော်တင်လိုက်တော့ဘူးစဉ်ရှေးစာဆိုရှိတဲ့ဘူးဆိုပြောလာကွယ်ဘူးဆိုဖယုံမသိသခွမ်းသိမလားမသိပါဘူးဗျာပြောပါသိမယ်ဘူးသိပဲသိမယ်ဘာသိဖယုံသိမယ်တော့လောက်ပြန်လေရောဘူးသိပဲသိမယ်ဘူးပင်မှာပြောကြဲဘယ်နှမျိုးသိနှမျိုးသိတယ်နှမျိုးပါဆိုမှတစ်မျိုးတည်းဒုက္ခဟုတ်ပြန်ငင်းကြတာတော့ပဲကောင်းတယ်ဘူးသိရဲ့မကောင်းပဲပုံးနေတယ်ဘူးသိရဲ့ကောင်းတယ်ဘူးသိကိုခူးပြီးတော့ကျေတန်းနဲ့အကောင်းချင်းပေါင်းချစ်တယ်ပုံးနေတဲ့ဘူးသိကိုခူးပြီးတော့တိုးစရာဖြင့်နှုတ်အပြုတ်ပြီးတော့ငပိရည်ပြီးတော့ငါအပုပ်ရည်နဲ့ဘူးသိပုံနဲ့အပုပ်မပြောကြဘူးအပုပ်
Approaching boundary, China Jay, do break that a body accounting now. Accounting so to me, Jango, Muda, Georgia, Omala. Majority to the Siva Lala by the TV, Dada, 2 days Javasi. Majority to the Nivo, senior Omer. My Subini, the Siva Lala by the 2 days Javasi to give us the Lubion, Nendo Siva Domabo. If you see the go on your end, look, pay the Lua, pay the Uda, Lugamudo, Mapian Uda, the Yamana, the Yamana, the Mapuza, Siva Tonida. We move by the Fiona, the Nalela. She's a double daddy, Turoga, Pidgela, to young man Pidgela. Togaji, Turoga, Pidgela, yet, Nauja, Omala. Now there, do the Muja Vazi. Who give us if you know, I'll let out with a year in Yabi of Mamu and Nija, oh man. Hey, take a mighty. Not calling them to the other 2 days. Hey, take a mighty. Only Alja Yetana China. I tell you my bonnet. Hey, the Gajimia. Jaja Matuna Bala Munila. Hey, the Gajimia. Kumaya Mula Dora Jaila Majale Bounja Yaja Chicken in a Pibida Tweka Dojana, you may move say you, Jimmy and Chanda. I money they say Nidiana, they say Matudobu. You're the mighty who say Siena, say Chanda. But you are Mamma Yapia, they say Mucho like I'm a DJ, Yimina, Wumabionago. Lia Jaga, and I get bombing it to look. Nên ai bộ tao là những mấy anh tu nên học cho đẹp vàng ngang ngày đó qua cha bu đẹp bây giờ số gì này đi nhà này tao đã nên em nhà là lấy ăn cha của chị hết sẽ hết khi ra được cái mà gì thì cô đây là lấy tuổi là có lấy tuổi mà phải là mà bây chỉ lại để một số ai dân mà bây giờ thì khi ra được cái mà gì thì đi dân mà này về ô mấy à bây giờ bao giờ bà gì bây giờ điều gì vậy thì cho nó mà cái này nhà quê không mà thì câu số gì được hả? Hey, liền ông mình cho này mà giá câu bạc thế, ấy cháu gì số tiền tiền lâu tuổi, bây giờ số tiền tiền là lâu tuổi, nhà bị mà nó được mấy đi, cố liền ông cha mà cao lẽ ba, biểu cao lẽ ba, gì tâm mà lẽ ba, tỷ lẽ cái đấy thì bây giờ con cái này đi được mấy đi ra bao tiền đi được đi ra đây mà ta sẽ chơi ông sống mà cái mẹ cái mà gì nhá cố này要叫木来哩mà chơi giá bàn này mà sẽ giá bàn này chơi nhà thì sẽ giá thì khoe lên mà khoe này cũng bây giờ này lâu rồi cháu也得被干嘛肯定现在我教起的肯定现在个嘛一定要表的那套cố này要叫个没样啊谁说都chơi家哩sẽ bây giờ là chỉ để mùi vui gì cái gì đó đi vào gì cho chơi bên bây giờ cha này được mấy à he nếu hà lệ cũng nên chơi đó nhà là gì là chơi này được mấy à tiền cho đấy sẽ bây giờ là chỉ để mùi vui mà xí lối chơi đó mà đi ra mặt mà chơi lên lên thì mà lên chào đi mà vẫn là nói lên à đó mà ta giờ đi chèn cái gì đâu ngập vô đi nhà có thứ cháu này mà ngập vô lại ông này thì không ai chi nhà cố mình nhà cho mua lại gì mà chơi nhà mà này mà sẽ cho bạn này tại bây giờ không một tiền cho dùng đi thành dùng tiền thì cả rồi đây này lấy ô chi bị miết đào bồ bê ngã lên chém mà bà gì có đúng đấy rồi má biết này đẹp vô lại ông phải giang người nhiều khi đi làm như này có lý cái mà president tôi đồng nhau thì president sẽ ra làm gì mà tôi đồng nhau này thì làm gì mà khu lô bộ khu này thì như này hey thì cái mà gì nhá bây giờ khu này nhà mua lại mà chơi nhà mà này mà sẽ nhà mà này nhất là bộ ngang lên nhà mà bà gì chẳng là bà gì bà nhà nhà áp dụng biểu bây giờ nào số mà tôi mới lại đấy bữa tối này lên được bây giờ thì em mới chịu thì lúc bây mà đi ở đây nào đấy thì lại chỉ bắt thì là vào mà lên
ပြန်ပြောကြရအောင်နန္ဒီယလူပြိုလေးပြောကြပါလေလေပြိုတော်ဖြစ်တဲ့သတို့သမီးဖြစ်တဲ့ယေဝရီကိုတွေ့တဲ့ခြေကမှနန္ဒီယမလို့ခြင်းပေမဲ့မိဘရှင်မျိုးညူကိုမောင်နှမတွေနှချားဖြောက်ပြပေးစားလိုက်တော့နန္ဒီယနဲ့ယေဝရီညာရောညာတယ်ဆိုပြီးတယ်နော်မင်္ဂလာဆောင်ပြီးတော့ပြောတာပါဟုတ်ပါတယ်ငါစကားလည်းနည်းနည်းအဲ့ရှင်းမှာမန္တထိုးလက်နန္ဒီယမန္တကြီးထိုးတယ်တခန္ဓနာဗုဒ္ဓဗမုခတာဘိက္ခုသံဃတာဘောဇနာဒါနံအတာတိမြတ်စွာဘုရားနှင့်သံဃာတော်ရှိသူများတို့ကိုဆွမ်းတည်တော်လူဒါနာကိုကောင်းစွာမဲ့သွေးလှူဒန်း၍ပူဇော်တော်မူခဲ့ပါပေတည်းနန္ဒီယအဲ့ရှိမှမန္တထိုးပြီးတော့မြတ်စွာဘုရားနဲ့သံဃာကိုဆွမ်းလူတဲ့ခြေစမ်းကြဲကြဲလေးပါလူတာဒါရတရားရှိလို့နန္ဒီယလူခြင်းတဲ့တတိတော်ချိန်ကမှာသူ့ရဲ့ဇနီးမယားဘယ်သူလဲဟုတ်ပြီယေဝတီနဲ့ဟဲ့ချစ်နမယေဝတီရေမနစ်ပြန်မြတ်စွာဘုရားနဲ့သံဃာတော်ရှင်သူများတို့ကိုဆွမ်းလုံးလူဖို့ရအတွက်ဆွမ်းကွမ်းဝေယဝဲစာချစ်ပြုတ်စီမံစမ်းလို့ခိုင်းတာကိုယေဝတီညူညူဆူဆူဆောင်းဆောင်းအောင်နဲ့နဲ့ကလေးမစေတနာမပါဖြည့်စမ်းကြဲကြဲစေတနာပါရဲ့လားပါပါဘုရားဒီတရားမကြီးလောက်တာကလေးလူကြီးအလုံးစေတနာပါကြရဲ့လားပါပါဘုရားမလွဲတာလို့လားပါပါဘုရားဒါပေမဲ့လူကုန်တရားနာရောက်ရဲ့လားရောက်ပါဘုရားမရောက်ရင်နေပေါ့ငါမေ့ကြည့်တာပါငါပြောတာနားလေအေးတတိသောချိန်ကမှာနန္ဒီယစဉ်းစားတဲ့နေတိုင်းဆွမ်းလူနေရတာငါအာမရနိုင်လို့ကြောင်းလူတန်းခြင်းနဲ့မြတ်စွာဘုရားစီသွားဗန္ဒီဘုဒ္ဓကြီးတော်မူသောမြတ်စွာဘုရားအဲ့ရှိမှမန္တထိုးနေတိုင်းဆွမ်းလူနေတဲ့ဆွမ်းတကကြီးနန္ဒီယဆိုတတိတော်ပါဘုရားလူပြောများနာမည်ကြီးနေတဲ့တထေကြီးနန္ဒီယဆိုလဲတတိတော်ပါဘုရားကြွားတာမဟုတ်ကုသိုလ်ပွားသောအပြင်ဘုရားကိုမိတ်ဆက်ပြီးတော့လေတတိတော်ဆွမ်းတကားကနေပြီးတော့ကျောင်းတကားကြီးဖြစ်ခြင်းလို့နဲ့တပည့်တော်ကျောင်းဆောင်လူတန်းကျင်ပါတယ်ဘုရားတပည့်တော်ကိုကျောင်းဆောင်ဖို့ရခွင့်မြေနေရာခွင့်လေးပေးသနာတော်မူပါဘုရားလို့ရှောက်လိုက်တော့မြတ်စွာဘုရားကဟဲ့တကားတော်နန္ဒီယဟိုနေရာမှာမြေကွက်လန်းလေးရှိတဲ့ကျောင်းဆောင်လူမဲ့ဆိုဟိုနေရာမှာဆောင်စမ်းလို့မြတ်စွာဘုရားခွင့်ပြုလိုက်တာနန္ဒီယပြောလို့ပြန်လာပြီးတော့တညာလုံးအဲ့လိုမပြောဘူးငါဆွမ်းတကားကနေပြီးတော့ကျောင်းတကားကြီးဖြစ်ရမှာပေါ့လားလို့နန္ဒီယပြောလိုက်တာခြေစမ်းကြဲကြဲလေးမပြောဘူးလားပြောပါတယ်ဗျာဘာနဲ့ပြောတာလဲဒရတရားကျောင်းတကားဖြစ်သူတိမှန်ပြုပြီးတော့ပြောနေတာမနေမှုလိုက်တော့သူ့ရဲ့မယားဖြစ်တဲ့ယေဝတီကိုတိုင်ပင်တယ်ချစ်နမယေဝတီရေငါတို့ပြေကျောင်းဆောင်လူတန်းပေါ်ရပြီမြတ်စွာဘုရားကိုရှောက်ထားခဲ့ပါတယ်နေကကျောင်းတကမာကြီးငါကကျောင်းတကားကြီးပျော်ကြီးအပြည့်ကျောင်းကြီးတစားဆောက်လို့လူတန်းကြရအောင်နော်လို့တိုင်ပင်တာကိုယေဝတီကနန္ဒီယမျက်နှာကြည့်ပြီးတော့တူနေလာတာသာသမီယရနာအပြင်2ယောက်မွေးပြီးနန္ဒီယငါတဲ့သိကြည့်တဲ့သိချင်းသိရင်သူအရင်ပေမှာသာသမီယရနာ2ယောက်နဲ့ကြံခဲမကိုလူနေတန်းနေဂုံနေခန်းနေတာကိုသဘောမတူလို့မလူနဲ့ဟဲ့နန္ဒီယမလူနဲ့လူတယ်ဆိုတာဘာကျိုးမှမရှိဘူးကုံတယ်ယေဝတီသူ့လင်းကိုကျောင်းဆောင်လှုပ်ဖို့ရတဲ့သရာမရှိတော့တားတယ်ဘယ်လိုမင်းတာသရာရှိတဲ့နန္ဒီယကမနာဘူးဣတိပတနေမဝိဟာရေသတုဤကပိသတုသရံကာရေတဝမေဇပိတာရတိနိတံဝန္တနေယတေတောဗုဒ္ဓပမုခသဘိက္ခုသံဃံသဒေကိနောတကံအတာတိလိုရင်ပြောမယ်မဟာဆိုတာကြီးတဲ့ဝိဟာရဆိုတာကြောင်းကြီးဆောင်းလိုက်တာပြီးပြီသတုဤကပိတိုင်ခန်းလေးသွဲတို့ပြေတန်ဆာစေဝေထအပ်သောနန္ဒီယဆောက်လို့ဒုတန်တဲ့ကြောင်းကြီးထဲမှာအခန်းအပြည့်၄ခန်းဖြည့်စမ်းကြည့်ဘယ်နှခန်း၄ခန်းသတုသရံကာရေတဝမုတ်ဥအချော်တကြီးကလည်း၄ခုမဟုတ်ဘယ်နှခုမေဇပိတာရတိနိကြောင်းရဲ့တွင်မှာလည်းပဲစပွဲကလန်တိုင်းဗီဒီယိုညောင်းဆောင်အိပ်ပြင်နေရတင်တော်စီမံတဲ့ကြောင်းတကာပေမဲ့သုတ်ဆောင်ပြည်စည်းအကုန်ထည့်ပြီးတော့မြတ်စွာဘုရားနဲ့သံဃာတော်ရှင်သူများကိုပေးပြီးတော့ကြောင်းရည်ဆက်ချပွဲလုပ်တဲ့နန္ဒီယချောင်းကဝေယံဝိဇ္ဇစီမံတယ်ဖျားလည်းပေးတယ်သံဃာလည်းပေးတယ်ဒါကြောင်းရည်ချပွဲနေမှာသူ့ရဲ့မရဘသူလဲယေဝတီဟဲ့ချစ်နမယေဝတီရေနောက်ဆုံးခေါ်တယ်ငါကြောက်ကြီးဆောက်တာလဲပြီးပြီ
တို့ဇနီးမောင်နှံပြောပြောပါပါရည်စဲခွဲကရည်စဲချလူတန်းကြရအောင်မြတ်စွာဘုရားကိုယ်တိုင်လူမောဒနာတရားဟောမယ်သွားစို့လို့ကြောက်ရည်ချပွဲခေါ်တာကိုရေဝရီမလိုက်ဘူးကြောက်ကြည့်တဲ့သူမမြင်ချင်ဘူးလူနေတန်းလေးကုန်းလေးခန့်တာကိုသဘောမတူလို့ခြေစမ်းကြဲကြဲရေဝရီလိုက်ရလားလိုက်ပါဘူးဗျာမလိုက်ရင်ကြံခဲ့ပေါ့နန္ဒီယမြတ်စွာဘုရားနဲ့တန်ခါကိုကြောင်းကြည့်ရဲ့ပေါ်မှာဆွမ်းစိတ်ကလှူဒန်းပြီးတော့တရားပြနဲ့ပြုံအဘိနန္ဒီယပျော်လိုက်တာပြီးမှရေစချတရားနာမယ်ဆွမ်းရည်ကတ်တဲ့ဆိုပါတော့ဆွမ်းကန်နေတဲ့အချိန်မှာလေတကုရမဣတတေရတဲ့အရှင်မမောလာကိုတော်မြတ်ကြီးကောင်းကင်ရင်ကြီးဇန်ရင်စီးပြီးတော့နတ်ပြည်ဒနာနန်လောကသို့ဒေသစာကြီးကြွကြည်တော်မူရွှေနတ်ပြည်ရောက်သွားပြီးပရိသတ်တို့ဥစ္စာကိုနှောက်တိုက်ရှာတော့ဆိုပန်ဝန်းကျင်အထင်ကြီးနေကြတဲ့အထင်မကြီးပါနဲ့ဥစ္စာပုထုဇဉ်မှာတမိတ်တပုဇံတမပန်လေးရရဲ့ဘယ်လောက်ကောင်းမလို့တရားဝကြီးပြီးရင်ဒီမှာအမိုးတော့ခံနေတယ်ဟိုအောင်ဆင်းရမယ်ရွှေဆိုကြောင်းပြန်ရောက်သွားပြီဟဲ့ပြောတာလေးနားလည်လားမရှိနိုင်သေးတော့ကားပေါ်မှာပဲပြောတယ်လဲနှုတ်တယ်လဲသွားရတဲ့ဒုက္ခမနေ့ပြန်နေပြီးတော့တပည့်ကလည်းနေပြီးတော့ပဲနေညပြီးတကားပါလဲမင်းတုပ်ဆိုလားဟိုးမကွေးတိုင်းသွားအောင်မယ်မင်းတုပ်ကမကွေးတိုင်းလားပကူတိုင်းလားပါလားအေးပဒတ်တို့အန်တို့နားမှာလေအေးဝေးကြီးပဲတိုင်းကျော်ပြီးကျော်သွားနေရတာဇာတမပန်လေးရရင်ဘယ်လောက်ကောင်းမလဲရွှေဆိုတရားဝင်ချိန်မှာပြလဲမော်ရောက်လာပြောကြဲကြမကောင်းဘူးလားကောင်းပါလေဗျာဒါသက်ပိတ်တွေမိချိုးတွေတော့ရှောင်ရမှာပေါ့ဟိုမှာတကုတ်ရှိဆိုတော့ပြိဿရွှေဆိုကြွားသားပြောနေတာကဥစဉ်ကိုထင်မကြီးနဲ့ကိုအထင်ကြီးငါကြားလဲဆုံးမကြည့်တယ်နော်ကိုအထင်ကြီးအထင်ကြီးကြောင့်ဒီလိုတရားကောင်းတွေနေဘယ်နှခါနာဘူးလဲလို့ကိုတွေမေးကြဝါတဲ့ဥပုံနဲ့ဘယ်နှခါစောက်ဘူးလဲငါပြောတာနားလဲဒီနားလဲပြီးတော့ခါနိုင်လည်းပဲရှင်မမောလံကိုတော်မြတ်ကြီးနတ်ပြည်သာနန်လောကသို့ဒေသစာကြီးကြွနေတာပါဒီတကတော့ထုဇံအောဘွယ်သောနတ်ဘုံမဗိမာန်ပြတ်တန်ကြီးနေတဲ့ကွာနတ်သမီးတွေခြံရံပြီးတော့နေတာကိုမြင်တော့နာသို့တိုးပြီးတော့မေးလိုက်ပုံကကတ်သေးသောဣစရကနာပရိဝုတော်ဒိဗ္ဗပါသာတော်နိဗ္ဗာန်တော်ဣစရကနာပရိဝုတော်နတ်သမီးပေါင်းခြံရံပြီးတော့နိဗ္ဗာန်တော်ဖြစ်နေပြီးတော့နေတဲ့ဖြစ်ပေါ်ပြီးတော့နေတဲ့ဣရာဟောဒီနတ်ဘုံမဗိမာန်ပြတ်တန်ကြီးဟာဘယ်သူရဲ့ပြတ်တန်ကြီးလဲလို့မေးလိုက်တော့နတ်သမီးတွေကလက်ကိုချီပြီးတော့ပြန်လျှောက်တယ်ဗာဒီရှင်မမောလကိုတော်မြတ်ကြီးဖေဟာဥဒ္ဒရှင်ကြီးကမလာသေးဘူးကိုတော့လူပြည်ဒနာလူလောကမှာကြောက်ရည်စေချပွဲလုပ်နေတဲ့ဆွမ်းတကားကြီးကြောက်တကားကြီးသရရှင်ပါရမီရှင်ကြီးပရိဒစိတ်ဓာတ်ရှိတဲ့နန္ဒီရတွေဟောဒီနတ်ဘုံမဗိမာန်ပြတ်တန်ကြီးနေတဲ့ကွာနတ်သမီးတွေခြံရံပြီးတော့တပည့်တော်မတို့နတ်သမီးတွေနန္ဒီရကိုစောက်ကြိုလျက်ပါဖြည့်စမ်းကြဲကြဲနန္ဒီရကိုနတ်ပြည်ကမကြိုဘူးလားကြိုပါရဲ့ဗျာအရက်တောက်လို့လားဟုတ်ပါဘူးဗျာဘုရားပြောလို့လားဟုတ်ပါဘူးဗျာရပြတော့ရှေ့ရကိုယ့်အရာအော်ဆဲနေလို့လားဟုတ်ပါဘူးဗျာဘာလို့လို့ကြိုလားလဲကုသိုလ်ကြားဆောင်လို့ဆွမ်းလို့ဟဲ့ပြောတာလေနားလဲအေးဗန္ဒီရှင်မောကလန်ကိုတော်မြတ်ကြီးဗျာနေပါအောင်တပည့်တော်မတို့မှာပါအောင်မယ်ဗျာတပည့်တော်မတို့မှာပါအောင်မယ်ဗျာအရှင်မြတ်လူပိဒနာလူလောကသို့ပြန်ရောက်သွားမယ်ဆိုရင်ဆွမ်းတကားကြောင်းတကားကြီးပရိဒစိတ်တန်းရှိတဲ့လူပြည်များတဲ့သရရှင်ပါရမီရှင်တထေကြီးနန္ဒီယာကိုပြောလိုက်စမ်းပါဗျာမတ္တိကဘာဇနာမြေအိုးကိုပိဋိတဝါခွဲ၍သူ့အနာဘာဇနာရွှေအိုးကိုခန္ဓာတော်ဝိဟာယူပြီးတကယ်တော့ဣရာဟောဒီနတ်ဘုံမဲ့ဗိမာန်ပြတ်တန်းကြီးရှိရသို့မြင်မြန်လာခဲလို့ပြောလိုက်သားပါကိုတော့နန္ဒီယလူပြည်မှာတထေကြီးသိမ့်မောင်ကလေးကရာချမ်းသာပြီးတော့ဘယ်လိုပဲနေလူရဲ့စိစိတ်ဆိုတာမြေအိုးလဲနတ်ရဲ့စိစိတ်ဆိုတာရွှေအိုးတဲ့ငါပြောတာသဘောပေါက်လားပေါက်ပါရဲ့ဗျာဘာမှမပြောဘူးရှင်မောင်မွန်းလဲကိုတော့မြန်လူပြည်တန်းလူလောကသို့ရွှေရရောက်လာမြတ်စွာဘုရားကပလင်ပေါ်မှာတရားဖို့နေရာယူနန္ဒီယရှိမရည်တဲ့ခွဲကြိုက်ခိုင်မြောင်မြောစွာသောတန်ခါပရိသတ်လူပရိသတ်ကျောင်းလူမောဒနာတရားနာကြားဖို့ရတဲ့စုံနေတဲ့အချိန်မှာအရှင်မောကလမြတ်စွာဘုရားနာသို့ဝင်လာပြီးတော့လက်ဥချီလျှောက်တယ်ဗန္ဒီဗုဒ္ဓကြီးတော်မူသောမြတ်စွာဘုရားငါပါဠိမရတော်မြတ်မှာလိုပဲပြောမှတရားရှိမှာဆိုလို့နော်လူပြည်ဒနာလူလောကမှာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ဟာမသိသေးပဲနဲ့နတ်ပြည်ဒနာနတ်လောကကနေပြီးတော့နတ်ဘုံမဲ့ဗိမာန်ပြတ်တန်ကြီးနေတဲ့ကွာနတ်သမီးတွေချမ်းရမ်းပြီးတော့စောင့်ကြိုလျက်ပါ
စောင့်ကြိုနေတဲ့ဆိုတာဖြစ်နိုင်ပါမလားမြတ်စွာဘုရားဘာကြောင့်ပရိသတ်ဆုံးနေစွာမေ့ရတယ်ဆိုရင်နန္တိရတဲ့ဟိုမှာနတ်ဘုံမဲ့ပိဏကျန်တာကြီးနေတဲ့ကွာနတ်သမီးတွေချမ်းရပြီးတော့စောင့်ကြိုနေတယ်စောင့်ကြိုလျက်ပါလို့ပြောရင်ပုရုဇဉ်တွေကမယုံဘူးကွယ်ဒုဘုရားရဲ့ရွှေနှုတ်တော်ကအေးဟုတ်တယ်ဆိုတဲ့ဒီဖြစ်တစ်ခုကိုလို့မေ့လိုက်တော့ဘုရားကတတ်မိန်ညုတာဉာဏ်တော်ရှိတဲ့အလုပ်တော်ကိုကုန်ပြီးတယ်ပြီးပြီးနဲ့မြတ်စွာဘုရားကဟဲ့ရှင်သားမောက်ဘာသူလဲမဟုတ်ဘူးလေအရှင်မမောက်ကလည်းဟဲ့ရှင်သားမောက်ကလည်းလက်ဟောဒီသရရှင်ပါရမီရှင်သန္တကကြောင့်တကပရိဒစိတ်တန်းရှိတဲ့တထေကြီးနန္ဒီရတွေနတ်ပြည်တနာနတ်လောကမှာနတ်ဘုံမဗိမာန်ပြတ်တန်းကြီးနေတဲ့ကွာနတ်သမီးတွေချမ်းရပြီးတော့စောင့်ကြိုလေးပါစောင့်ကြိုနေတာကိုသင်ရှင်သားကိုလည်းခုနတ်ပြည်ကလာပြီးတော့ညီလာပြီးတော့ငါဘုရားကိုလာပြီးတော့မေ့ရကောင်းသလားလို့ဘုရားရဲ့ရွှေနှုတ်တော်ကမိကောတော်လဲခြူလိုက်တော့လူတွေအလုံးလက်ကိုချီးပြီးတော့ဘုရားစီဆက်ရောက်နေတယ်။အော်ကုသိုလ်ကောင်းမှုများပြုလုပ်ဖို့ကောင်းလာပါပြီသွားတကားနန္ဒီရမသေးသေးပဲနဲ့နတ်ပြည်ကဂျိုးနေတယ်ဘယ်မှာမြဆွမ်းသင်္ကန်းကြောင့်စိပစ္စည်း၄ပါးလိုအပ်နေပါလေလူကျင်လိုက်တာဘယ်မှာမြဖယားပူဇော်ပွဲဘယ်မှာသရုတိသာကျွေးပွဲဘယ်မှာအာသရိယပူဇော်ပွဲဒီဘယ်နေရာမှာသိကြီးပူဇော်ပွဲဒီဘယ်နေရာမှာမိဘကျေးဇူးဆံပွဲဒီလုပ်နေကြပါလေတို့လူကျင်လိုက်တာဆိုတဲ့သရတရားတစ်ဖွားဖွားပြပြီးတော့ကြီးညိုတဲ့အချိန်မှာဘုရားကပါဠိကာထာအဲ့ဒါမှနှစ်ပိုက်ဟောတယ်ပြောကြဲကြဲလေးပဲနှစ်ပိုက်ဘုရားပူဇာသစ္စာဆိုပြီးတော့ပါဠိတော်ရောပြီးတော့ဥစဉ်ဟောမယ်တာလူကြဲကြဲခေါ်ဖို့အာယုပြုစီလံမွန်သိပုရိသံဒုရတော်သောတိမာဂတံညာတိမိတ်တာသူဟေသာသာဘိနတတိအာဂတံတထေဝကတပုံညာပိအာသမလောကပရဂတံပုံညာနိပဋိက္ခဏတိပိယညာတိဝါအာဂတံဣမဂတာဣဂတာကိုပါကွာဘုရားရှိခိုးတော်မြတ်ကြီးသည်ဩဇာကရုဏာရှေတမေတ္တာအပြေကောင်းစွာမဲ့သွေးခေါ်ကြတော်ဟောမူခဲ့ပါပေတည်းဘိက္ခဝေခြေသရတဝန္တော်မကတရားနာခြင်းငယ်စိတ်ကောင်းဝိညာဉ်ကောင်းသောဩသူတော်စဉ်ပရိသတ်အပေါင်းတို့စိနေမွာသိမိဘညာတကရွှေရင်ကြအပြေဒုရတော်ခီးဝေကမြို့ကျွရမှာသောထိန်နဲ့ခွဲခွာခြင်းရှိတဲ့ပုရိသတ်ချမ်းသာနာအပြေပြန်လဲရောက်ရှိလာတဲ့ပုဂ္ဂိုလ်ကိုညာတိဇာမိဘေပါပဲနှုတ်တပဲမှာတောဆိုင်ကြသောရွှေမြို့တို့ဒီလာကမိတ္တာသာသွားတူလာတို့သူများရွှေပြောမိတ်ဆွေတငယ်ချင်းပေါင်းတင်တို့ဒီလာကသူဟေဇာဇာတို့တို့ကြည်လူချင်းငယ်ကျွမ်းဝင်ခြင်းရှိကြသောပုဂ္ဂိုလ်တို့ဒီလာကအဘိနယဒန္တိယတာဝမတ္တတာအပြည့်ကြိုးဆိုပြီးတော့မှနှုတ်ဆက်ကြတယ်လို့တထေဝငါယခုပြောခဲ့တဲ့သားတွေသမီးတွေပြန်လာတဲ့ချိန်ကမှမိတွေပါတွေရှိသူမျိုးတွေကစောင့်ကြကြတယ်လို့ကတပုံညောပြုအပ်ပြီးတဲ့ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ကလည်းပဲမနုဿလောကေလူပိတက၌ထိတန်နိုင်ယေဝမသေးသေးပဲနဲ့ပုံညာနံနဲ့စေတနာမြိုက်တတ်လိုက်ရကိုယ်တိုင်ပြုလို့ကုသိုလ်ကောင်းမှုရိတ်ခါဒုတ်တို့ကနေပြီးတော့ဒေဝနာနတ်ပြည်တနာနဲ့လောကကနေပြီးတော့နတ်ဘုံမပိဏတတန်ကြီးနေတဲ့ကွာနတ်သမီးတွေချမ်းရပြီးတော့အာဂနန္တိလာကြပြီဟုဩမီတတ္တမဆာသောအဖြစ်ကောင်းစွာမဲ့သွေးစောင်းကြို၍နေကြလေကောင်းတည်းလူရင်းပြောမယ်ဒီရွာဘာကြီးရွာလဲဖုံဆိုကြီးကြီးရွာကနေပြီးတော့ရန်ကုန်မြို့ပဲဖြစ်ဖြစ်နေပြီးတော့မြို့ပဲဖြစ်ဖြစ်ဤမျိုးပဲဖြစ်ဖြစ်နဲ့သွားပြီးတော့ပညာသင်စီးပွားသောပွားရှာတဲ့သားတွေသမီးတွေမရှိဘူးလားရှိပါရဲ့သားတွေသမီးတွေပြန်လာတဲ့ချိန်ကမှမိတွေဘာတွေရွှေတွေမြို့တွေကစောက်ချိုကြတယ်လို့ဦးချင်းကြွလာတော့ကောပကတိနဲ့ကြေးရအုပ်ချုပ်ရေးမှုတို့ဖွဲ့သည်ပရိဒါဖွဲ့သည်စေတနာပပအပြင်ကြိုဆိုကြတယ်လို့ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲနတ်ပြည်တနာနတ်လောကကနေပြီးတော့နတ်ဘုံမပိဏပြတ်တကြီးတဲ့တို့ကနတ်သမီးတွေချမ်းရပြီးတော့စောင့်ကြိုလေးပါလို့တရားလဲဆုံးရောသောတာပန်သံဃာရကအနာဂယန္တာတွေဖြစ်ကြတယ်ခြေစမ်းကြဲကြဲမဖြစ်ဘူးလားဆိုအလူဒါနပြုလောကနတ်မစောင့်ကြိုမြေကြဲကြဲဆိုအလူဒါနပြုလောကနတ်မစောင့်ကြိုမြေခြေစမ်းကြဲကြဲနန္ဒီယကိုနတ်ပြည်ကနေမကြိုဘူးလားကြိုပါရဲ့ဗျာအေးနန္ဒီယပြောလို့တရားလဲဆုံးသွားရောငါကိုနတ်ပြည်ကစောက်ကြနေပါဘောလား
Nabi kan ejuni babo lalu tila dia lega menipu sade debo tu video yo jeje ye kan kan kudu kamu sade debo tu video nanti ya laude macam itu tu lima nanti ya lubi kan itu Nabi mah buah kere beri nanti tuan ni kami ni apa nanti apa ya apa Nabi ya apa bi nanti ya tu tuan tu ayam tu maya Yola kwe bedule. Hobi Nadia ne yewudi sanlango. Mimiru ye atede ne lotema matati dinya chakame. Yewari la tu aima tu leမရှိတော့သူသဘောအဲ့ရှင်းမှာထိုးထားတဲ့မန္တတွေလည်းအကုန်ဖြိုးနေတဲ့ဆွမ်းချစ်ပြုတ်လူတန်းနေတဲ့ဆွမ်းအုပ်ကိုလည်းပဲယေဝရီရိုက်ခွဲလို့ကုန်ပြီဒါရမရှိတဲ့ပုဂ္ဂိုလ်ရဲ့ယေဝရီရဲ့လုံးရဲ့တန်ခါတော်ရှင်သူများတွေနေတိုင်းလိုဆွမ်းခံကြွားလာတော့ယေဝရီတိုက်ပေါ်ကနေဆဲတယ်ဦးစင်နဲ့ဆဲပြမယ်ဟဲ့ဥပရိယကတော်တွေတပိတ်လဲဆွဲမျက်နှာမွဲနေအိစင်လဲဆွမ်းခံပြီးတော့တောင်းစားနေတဲ့ကတော်တွေယေဝရီအရှင်များတို့ရဲ့တကာကြီးနန္တိယသေးပြီနဲ့ဆွမ်းလို့ချင်းရင်သိကြိုက်ကိုလိုက်သွားကြဦးစင်ညာတိုင်းနော်အသွားပြန်တယ်လေတရားဟောတာပင်မလုံးလို့ဒီညတရားလည်းနည်းနည်းရှိသွားမယ်ညနေတော့ပြန်မကြွတော့ဘူးဒီမှာကျိမ့်မယ်အာယုံဆုံးဘယ်မှာကတ်မလဲဟောအေးတရားဝတ်တော်မှာမေးတဲ့အာယုံဆုံးဘယ်မှာကတ်မလဲဆိုသိချိုင်းမှာကတ်မယ်ခင်ဗျာဒီမဲ့အရှင်မြတ်တို့ကလူလိုပြောရင်လူလေပဲဖုတ်ကြီးဆိုတော့ဗာလဲဖုတ်ကြီးလေကောဖုတ်လေမလုံးနဲ့ဖုတ်ကြီးလေဘိတိတော်မရဲ့လင်ယောက်ျားရှီတော့ကအဲ့ဒီမှာမန္တတို့နေတိုင်းဆွမ်းလူနေတာနေတိုင်းဆွမ်းအာရပါရဖုတ်ပင်နေရတာအမရနိုင်လို့အရှင်မြတ်တို့အတိတ်အာရမကြောက်ကြည့်လူခံတယ်မဟုတ်ဘူးလားပြောတယ်နန္ဒီယသုဒ္ဓရာနဲ့သူမြတ်စွာဘုရားကိုရှောက်ပြီးတော့ကြောက်ဆောင်လူတန်းတာယေဝရီခေနာကတန်ဃာတွေကဘယ်လိုပြောမလဲချောကမောကနဲ့လူပန်းပေါင်းပြီးတော့ဘယ်လိုအတိတ်အာရမအလူခံနဲ့တင်းနဲ့အလူခံနဲ့ဆိုပြိဿလူယူလို့မရဘူးပြောနိုင်လည်းမလူဘူးလေသုဒ္ဓရာနဲ့သူလှူမရတဲ့ဟဲ့ပြောတာလေးနားလည်လားဦးစင်စာနေပြီနေပြောတဲ့ဣပိပါဒနာမြည်ကြီးတဲ့ဥယျာဉ်တော်မှာနန္ဒီယနဲ့အကြောင်းအထင်ရှားရှိသေးတယ်အကြောင်းကြီးတော့မရှိတော့ဘူးအုပ်ရုပ်တွေအထင်ရှားနော်ဦးစင်ဗုဒ္ဓဂယာဘုရားဘူးရောက်တော့နန္ဒီယကျောင်းတော်ရဲ့နေရာမှာတော်ကြကပါဠိကရနှစ်ပိုက်ရောပြီးတော့ဘုရားဟောတဲ့တရားကိုပူဇော်ပြီးတော့တရားဟောခဲ့ရတယ်လိုက်တဲ့ပုဂ္ဂိုလ်တွေသာဓုခေါ်ပေါ့ဟဲ့ပြောတာလေးနားလည်လားအေးဒီမဲ့အရှင်မြတ်တို့ကိုတပည့်တော်မှာနောက်ဆုံးစကားတစ်ခေါက်ပြောမယ်ဗျာလားတပည့်တော်မှာလင်းလည်းမရှိတော့ဘူးနန္ဒီယလည်းမရှိတော့ဘူးသေပြီတပည့်တော်မှာလည်းမလူနိုင်ဘူးဒီနေ့ကသာရှင်မြတ်တို့တပည့်တော်မှာရဲ့အိရိတ်တော်လာမနေနဲ့သွားထွေးသွားကြလို့တန်ခါတော်ရှိသူများကိုယေဝရီနင်ထုတ်မောက်ထုတ်တယ်တန်ခါတော်ရှိသူများတွေဘာတစ်ခေါက်မှပြန်မပြောဘူးငါကြည်ညိုလိုက်တဲ့အထူးကြတဲ့ကုံပဲခန္တီပါရမီပြောကြဲဘာပါရမီခန္တီပါရမီပါဗျာဦးချင်းဒီတရားစာဟောဖို့ဘာနမသုစာကြည့်တော့မုတ်ဆုမသင်ချင်းဆုမမလူချင်းနဲ့အေးစိနေလိုက်စိတ်တဲ့ဒီလိုကိုပြေသွားတာနည်းနည်းများတာပေါ့ကွယ်ဟဲ့ပြောကြဲမများဘူးလားများပါတယ်ဗျာတန်ခါကိုပဇံကပြောတော့ဝစီကံလေညုတ်တို့ပြောတော့ကာယကံစိတ်ပါတော့မနောကံကံတော့ဘာလို့ပြင်မတဲ့ယေဝဒီမိုင်းမှာတန်ခါပြင်မတယ်ဆိုတော့တန်ခါရဲ့နှလုံးသားတိုင်းမှာတရားဆိုတာရှိတယ်ဘုရားသားတော်တန်ခါတော်တရားဟောမဟောမေတ္တာဘုဒ္ဓဘုရားဝတ္တတယ်ဘုရားဂုဏ်တော်ပွားတယ်စာကြည့်တယ်ဆိုတာတန်ခါရဲ့နှလုံးသားတိုင်းမှာတရားရှိတယ်ဆိုတော့ပြောကြဲတရားကိုလည်းသူတွေ့ဝိုင်းသောနည်းနဲ့ပြင်မရမရဘူးလားတန်ခါရဲ့နှလုံးသားထဲမှာကိတ်တဲ့တရားကိုယ်ပိုက်တရားလားဘုရားဟောတဲ့တရားလားဒီကကိုယ်ဦးဟောနေတာကိုယ်ပိုက်တရားမဟုတ်ဘုရားဟောတဲ့တရားပါဠိတော်နဲ့စာနဲ့ပြင်နေဟောရတယ်ဒီလိုတရားဝတ်ကြီးတစ်ပွဲခင်းပြောင်းလို့ရင်အမတန်အကျိုးကြီးသလိုတရားဝတ်တစ်ပွဲကိုတားရင်လည်းဓမ္မတည်းလေဓမ္မအန္တရာယ်ဇံမဲဖို့ရဲ့အန္တရာယ်တားတဲ့သိရတရားတော်တရားထူးတရားမြန်မရတော့အရင်ပြည့်ကြည့်တယ်ငါတရားကိုပြောတယ်နော်မတရားကိုပြောတာမဟုတ်ဘူးမတရားပွဲကိုပြောတာမဟုတ်တရားပွဲကိုပြောတာထားလိုက်တော့80သွားကြပါစို့ကဲတန်ခါကိုပြင်မသလိုတရားကိုလည်းပြင်မရဲ့တရားကိုပြင်မတယ်ဆိုတော့ပြောချင်ချက်ဘုရားကိုလည်းပြင်မရမရဘူးလားရပါတယ်ဘုရားတရားတန်ခါယတနာသုံးပါးလုံးကို
Kaya usi yang menolak yang piman ini yuri maima telu mai deh pogo lubi dana lulo kama thalo matedo bu sobido wago mi deh namenji ngaya dan ya goko belu yang sampai sengkai deh yuri maima ji ye hodi nyabe lema go belu ji daga bebe lema go belu ji daga kaya bi swaja bi aku tu dalam ya deh yuri maima ji go nabi go kau mati dalam ngaya bi go kau mati dalam nabi kau deh nabi kau tu ngaya lalai deh lalai hello yuri tang lagi swaja tu ada edama Abigaba, Payagaba, the Jagaba, Gobakajikaba, Neighbor, Sojikaba, Ojo, Yimu, Kuba, oh, look, you would eat your like that. Hey, you're not in Nala. Nadia, she had the son in Babado, huh? Cholon Lalo, and Nadia, Navago, Yuri, Milenio, Maundo, Nadia, in the Mado Yabu, Chidamba, Buluji, Naga, Kaini, Yabi, Sweater, Chama, Jalai, Da Kuba, oh, Keba, Olo, you would eat your Yonya, the level. Yuri biore nago Nadia maja. Yuri gana Nadia go mi ne Nadia ga Yuri go mami mata. Dudo Congo ma nakau ma de. Yonya sobya de tausa mu yu pe de the khojobo. Yonya sobya de bogo de duro kau de mami bu kwe. Duro kau na de mami bu kwe. Ngabura na le la mo. Tala shedare namya sin sayin yuja sha dulu de ma tala le de shi de nat ya shedare sin yuda dinya thu dia bwe jima bedu dia na dale ma na dale tia ro na ma ye bedu dhamma puja lu dale ma lu dale nga ma ti bu de ja na me akau ti ni de te pyo na le na le la ma ya kle ni da ye le shi de twe tia ma na bu tu lin ya ja ko twa no dai chou do phu ya khae de lu ya khae de kwet What did they do? Matakha chou bu mu le bu ma a de ja tia wa de twa ne tia ma na tu le yin thama ko ma ya dhamma puja tau tha pai lai de lu do lu ba ye 2000နဲ့လူပြီးတော့1000အရေးသားဖို့အဲ့ထဲမှာထဲပြီးတော့ဘသူတရားနာနေတယ်လဲဆိုတာငါမသိဘူးတရားနာမဲ့အကုန်သိတယ်ဟဲ့ငါပြောတာနားလဲလားငါအကုသို့လောက်ထားတယ်ငါတရားတဲ့ဘသူမှမသိဘူးလို့ဖောက်ထားလို့မရဘူးကိုချောင်းတန်းကစင်းယူတယ်ပြီးတော့အိတ်ချောင်းနဲ့ခြံချောင်းနဲ့နေချောင်းနဲ့မြို့ချောင်းနဲ့နေချောင်းနဲ့ရွာချောင်းနဲ့တိုင်းချောင်းနဲ့ကဘာချောင်းနဲ့သာသနာဆောင်နာမည်ကြီး၄ပါးကနေတစ်စေတရားနာမည်ကြီးမှာပရိသတ်အလုံးရဲ့စီရင်ဥစဉ်ရဲ့စီရင်တိတိကျကျရှိတယ်ပါဇတ်တွဲငရဲဆောင်ကြုံမြည်ဥဒ္ဒကံနဲ့သရမွဲငရဲဆောင်ကြုံမြည်ကိုတွေးကိုမိတ်ကြည့်ပါနဲ့မှာကုသိုလ်ကံလေးဘလောင်များပြီလဲဘလောင်နဲ့တလဲဆိုကိုအသိဆုံးပါသရတရားလည်းနဲ့မှာဘလောင်ရှိပြီလဲသရတရားတွေဘလောင်မွဲတယ်လဲသရတရားတွေဘလောင်များတယ်လဲဆိုကိုအသိဆုံးပါဟဲ့ပြောတာလေးနားလဲလားနန္ဒီယနဲ့ယေဝရီလူပြည်ဒနာလူလောကမှာလင်မယားအတူတူနဲ့တချို့ပြောတယ်လင်လူရင်မယားရတယ်မယားလူရင်လင်ရတယ်မဆိုင်ဘူးနန္ဒီယကုသိုလ်ယေဝရီနဲ့ဆိုင်ပါလားဆိုင်ပါဘူးဗျာရှင်းစမ်းကြဲကြဲဆိုင်ရဲ့လားဆိုင်ပါဘူးဗျာကိုလုံးမကိုအားကိုဆိုရိုးကြံလားကိုမတာပါအထာဇယဘယ်မှာမရှိအသီးဝင်မှာကိုတရားကိုအားကိုပါဒီတော့အပယ်လေးပါဆိုအောက်သူကြမှာပါကိုတွေးကိုမေးလေးပါဆန္လာပြန်လာနေကပဲဟာဒါနအမှုအပြု၍သာမေခရီအပြည့်ချီတဲကြပါစို့တန်ဆွမ်းသမျှသာသနာတော်ကြီးနဲ့ကျုပ်တို့မှာအတုတ်ချလို့ရတဲ့နေရာမှာအတုတ်ချတဲ့ဆွမ်းနိုင်ငံကြောင့်စေပစ္စည်းလေးပါဘုရားတဲကြစွာပါရမီထုတွေလှူပြီးတော့နိဗ္ဗာန်ရအောင်ကြိုးစားကြပါစို့တိုင်လဲတိုင်တော်ပါတယ်လို့လဲလို့ဆိုပါတယ်ပြောလဲပြောပါတယ်ဟောလဲဟောပါတယ်ဆုပ်လဲဆုပ်ပါပါတယ်ကြားကြရဲ့လားအမှန်နဲ့တဲ့ကြားကြရဲ့လားအမှန်တော့မရဝတ်တာမြောက်တော့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေသေတာကိုသေတာမဟုတ်နဲ့ဘဝပြောင်းတယ်နန္ဒီကလူပြည်လူဘဝနဲ့နတ်ပြည်ယမပြည်နိဗ္ဗာန်တိုက်တိဘုဇင်ဆံပြီးတော့သွားမယ်ဆိုတော့ဘလောက်ကောင်းတဲ့ကုသိုလ်လဲလို့ကြောင့်ကုသိုလ်ဆိုတာမလုပ်ခြင်းလဲလုပ်ခြင်းလဲတရားလဲမနာခြင်းလဲနာခြင်းလဲနာဓမ္မပုဒ်ကလှူမဟုတ်ဘူးကွဒီဘဝကနေလေနောက်ဝလူပြဖြစ်ဒီလိုဆရာသမားကောင်းနဲ့တွေးဖို့ဒီလိုတရားသူတရားများတွေနာရဖို့ပြည်စမ်းကြဲကြဲလွယ်ပါမလားလွယ်ပါဘူးဗျာအခွင့်အရေးဆိုတာရာတော့ယူကြရတော့အေးငါပြောတာနားလဲလားအေးနားလဲပြီးရော
ရေဝရီနဲ့တိုင်းရည်ကြိုးထားတဲ့မူပြတဲ့ကြီးမှာပေါ်လိုက်မြုပ်လိုက်သူ့တရားတဲ့မဟုတ်ဘူးငရဲသူငရဲသားတွေအပေါ်တွေအများကြီးပဲပြန်ပေါ်လာတဲ့ချိန်ကမှရေဝရီတိုးတိုးသက်သက်လေးဥဒန်းကျူးတဲ့ငရဲဒီကစကားပန်းတိုးတိုးတန်ဝေကောင်းယူဖို့ကောင်းတဲ့ပြိတ္တနော်တေချာနာထာနာထာသာဟန္နလူဤတော်ကဏဝါယောနေလတနာမနုတံဒေါ်တော်တငယ်ချင်းပြင်းရောက်ကုန်သောအိုငရဲသူငရဲသားအပေါင်းတို့အမေငရဲကြနေတဲ့အချင်းချင်းကိုတငယ်ချင်းနဲ့ယေဝရီဟဲ့ငါပြောတာနားလည်လားသာဟန္နလူဤတော်ကဏဝါယောနေလတနာမနုတံဝရိညုသီလသဗ္ဗနောဟောကဟာမိကုသလံဘောဘောတော်တငယ်ချင်းပြင်းရောက်ကုန်သောအိုငရဲသူငရဲသားအပေါင်းတို့သာဟန်သောဟန်ယေဝရီမိသောငါသည်ဤတော်ဟောဒီတန်တဝါကငရဲမှခန္ဓဝါလောမြောက်ကတိဖြစ်၍မာနုတယောနေလူဘွားလူဆန်လူခန္ဓာကိုယ်ကိုလက်တနာယခုချိန်ကမှလူပြီးမှပြပြီးတော့လူဖြစ်မယ်ဆိုရင်ဝတ္တိညူလက်သူတော်ကောင်းတို့ဟောတဲ့တရားကိုကောင်းစွာအပြင်ငါနောက်ယူခြင်းပါတော့တယ်ယေဝရီငရဲချမှတရားနာခြင်းတဲ့လူပိဒနာလူလောကဒုက္ခကြောက်ရည်စေချပွဲမှာဘုရားကိုယ်တိုင်ဟောတဲ့တရားကိုတရားနာဖို့နန္ဒီယခေါ်တော့ကတော့ယေဝရီမလိုက်ဘူးဘုံသူကြီးကြီးရွာကလူတွေတောင်မှလူကြီးလူငယ်တွေလူကုန်မရဘူးကွမရဘူးမရဲကြမှာယေဝရီတရားနာခြင်းနဲ့ဖြေစမ်းကြဲကြဲရသေးလားသို့ငရဲမကြခင်မှာတရားကိုသာကျိုးတင်နာထားပါမရဲကြလေမနာခြင်းကမုတ်ချမရပါဒီလေလူတွေစားကြတဲ့ဂရုဓမ္မလိစ္ဆာသီလလို့ခေါ်တဲ့ငါးပါးသီလကိုလည်းပဲညေအောင်အပြင်ငါစောင့်သိခြင်းမှာတော့တယ်။တန်ဝေကနဲ့ယေဝရီနောက်တာဖြစ်ပြီးတော့အတန်လေးတူတူကျက်တဲ့လေးညီးတွားပြီးတော့ဟဲ့ငရဲသူငရဲသားတို့ရေဒီငရဲအိုကြီးပူလိုက်တာလောင်လိုက်တာဒုက္ခပြေးလိုက်တာငါပင်ပန်းလိုက်တာလူပြည်တနာလူလောကမှာကြာမဟုတ်ပါဘူးလက်တခဏလေးငါလူပြန်ပြင်းမယ်ဆိုရင်ငါပါသီလကိုလည်းပဲမြဲအောင်ငါထိတ်ခြင်းတယ်သူများသိလဲမတတ်တော့ဘူးသူများဥစ္စာလည်းငါမခိုးတော့ဘူးသူလင်မဲငါမရောက်မှမသိဖောက်ပြန်ကျွလို့တဲ့အပြင်မျိုးလည်းငါမလုပ်တော့ဘူးလက်မူသားလည်းမပြောတော့ဘူးအရေးဆိုးလဲလောက်ဝမတောက်တော့ဘူးလို့ယေဝရီငယ်ဦးတဲ့ကပြောနေတယ်နေတို့ပါဇက်ဒီလိုပြောချင်လားမပြောချင်မပြောနဲ့ပေါ့ငါးပါးသီလတွေလော်ကျူးကြပေါ့ယေဝရီဟိုမှာပြောနေတာငရဲမကြခင်မှာငါးပါးသီလသာလုံအောင်ဆောင်ထိပ်ပါငရဲကြလေမှထိတ်ခြင်းကမုတ်ချမရပါငါပြောတာနားလေဘောင်မြောင်များသောသောကုသလကုသိုလ်ကောင်းမှုပြပြကိုကဟာမိကောင်းစွာအပြင်ငါပြုလုပ်ခြင်းမှာတော့တဲ့ယေဝရီငရဲကြမှလေစီမီတတော်ပူတော်ဘွယ်မှာလည်းပဲတထမဟုတ်ပေမဲ့စီမီတိုင်းနဲ့တရားလောက်ထောကြီးပြီးတော့လာပူဇော်ခြင်းတဲ့တလူဒီသာကျွေးတဲ့အထက်မှာလည်းပဲသူများဘလို့ပဲအလူရှင်ပေါ်ကြားကနေပြီးတော့သူကောင်းကျင်ပေါင်းလေးတည်င်းအောင်လာပေါင်းပြီးတော့ယေဝရီလှူခြင်းတဲ့အာသရိယာပူဇော်ပွဲမှာလည်းပဲဆရာသမားတွေကိုပူဇော်တဲ့အထက်မှာလည်းပဲပစိုးလေးအင်ကြီးလေးယေဝရီလှူခြင်းတဲ့နောက်တိုင်ဆရာတော်တရားပွဲကြီးမှာလည်းပဲဓမ္မပူဇာမတ်တည်ပြီးတော့ယေဝရီလှူခြင်းတဲ့ရသေးလားမသေးခင်မှာကုသိုလ်သာစုံစွာပြုရမှာငရဲမကြခင်မှာကုသိုလ်သာစုံစွာပြုရမှာငရဲကြလေမှပြုခြင်းကမုတ်ချမရပါအကုသိုလ်ကငရဲကတာတို့မခေါ်ငေါ့ပြီမဲ့ကြဲကြဲသာခေါ်လိုက်ဣတိဤသို့ယေဝရိနာမှာယေဝရိမြည်တဲ့ငရဲမှာကြည်သည်ကဟာမိကောင်းစွာမဲ့သွေးကျူးရင်၍နောင်တရနေလေတော်တည်းဆိုနောင်တမိုင်းနောင်တနောင်မဖြစ်စေနဲ့နောင်မဖြစ်ရင်အပယ်ခွင်းမမင်းရောက်ရမှာတို့ပြိတ္တတို့အချိန်မီသေးတယ်နော်ဒီမယာဒီသာဒီစီပွားရေးနေတာအချိန်ကိုကန်ပြီးတော့မနေကြပါနဲ့နောင်တမိုင်းနောင်တနောင်မဖြစ်စေနဲ့နောင်တဆိုတာနောင်မတားတယ်တချို့ကြက်မရေကောင်တို့တရားနာဖို့ခေါ်တာမအားဘူးတညတနိုင်နှစ်နိုင်တာမအားတဲ့ဘဝငါသနာတယ်ဟဲ့ပြောတာလေနားလည်လားတ
သူပု္ပ္ပစာဖို့ခေါ်လဲမအားဘူးလေဖယားဝေယဝေဇာတရားဝေယဝေဇာကုသိုလ်ကောင်းမှုလုပ်သေးမအားဘူးဆင်ခြင်ပေးပြီးတော့တာကျွေးမှုမရကျွေးမှုသာရှေ့တန်းတင်နေတဲ့တက္ကကြီးတွေကာမဘုံသာစုံလည်နွားတို့နဲ့ဘာနည်းနည်းတော့ရှော့ထားမယ်မရင်တိတိလုံးကတော်တော်အားလုံးနာတယ်ပြောလို့လည်းပြီးပြီငါပြောတာနားလေလားဒီနားလေလည်းပြီးရောပေါ့မသိမပြောသေးဘူးနောက်တစ်ခါမှတော့မယ်မရကျွေးမှုသားကျွေးမှုလဲရှေ့တန်းတင်နေတဲ့တက္ကကြီးတွေငါသနာလိုက်တာကုသိုလ်ရေးမှာမအားဘူးဖြည့်စမ်းကြဲအားရလားဘယ်ချိန်မှအားမယ်အားချင်ပြီလားအားချင်သေးလိုက်ကြပြောလိုက်လေဒီအိမ်မှာငါမရှိမဖြစ်ဘူးလေမဟုတ်ဘူးတော့ငါမရှိနေမဖြစ်နေမရှိငါမဖြစ်ဆိုတာမဟုတ်ဘူးမယုံရင်သေကြီးဒီတကကြီးသူ့အိမ်မှာသူမရှိမဖြစ်ဘူးလို့ပြောတဲ့နိဗ္ဗာန်ဆိုကောပကကြီးသူသေသွားကြီးကြံတဲ့မိသားစုတွေမဖြစ်ဘူးလားနေမရှိလဲငါဖြစ်တယ်ငါမရှိလဲနေဖြစ်ပါတယ်ဥတူရေးမှာမအားဘူးလို့ဆင်ခြင်မပေးနဲ့မာယာလဲငါပြောတာနားလေလားမလဲလားဒီခါနိမလေးကူကြပါဦးခင်ကြပါအောင်ကိုနေကြီးတွေလာဆွဲနေပြီးငရဲသားတွေလာဆွဲပြီးကူကြပါအောင်အသက်ထွယ်ဖို့ရဝိုက်ပြီးတော့တုတ်ထားရတယ်ဦးဇင်းတို့ဘိမလေးဘုန်းကြီးတစ်ပါးအလိုက်မသိဘူးအရှင်ဘုရားလက်ဒီတို့ဖေအသက်တန်ဖြစ်နေပြီဟိုမှာဒီခါနီးအာယုတ်ကောင်းလေးရအောင်သင်္ကန်းကပ်ဖို့ကြွားပါဘုရားကြွားပါဘုရားဘုန်းကြီးလည်းအိုကြီးအိုမဆိုတော့လှုပ်စီမြင့်မြတ်ကြွားဆိုဘုန်းကြီးပြလိုက်သွားတာကိုလည်းကြရလူမမာသင်္ကန်းလည်းအဝိရသမဝယ်ပါဘူးဘုန်းကြီးเจ้าဟာဝတ္ထုကပ်ပြီးယူလာတဲ့ဟာပြန်ကဟာသင်္ကန်းလေအဖေထဆရာတော်ကြွားလာပြီသင်္ကန်းလေးကန့်ခံပါလားအဖေရဲ့ဘယ်မှာဝိုက်ကူကလည်းနေတဲ့ဘုန်းကြီးကန့်ခံမြစ်စီစုံပြီးပြရောတဲ့သမဏစေခွန်လေးသူယတန်လူဘဝတော်ဘာယညာရဲ့အပြည့်ဘုန်းကြီးရတမတိအာယုချပြီးတော့ပြရောကြီးတဲ့သုံးတန်ပစုံလူမမသေးရောပြီးလည်းပြီးတော့ဘုန်းကြီးကျက်အဆက်ခံတဲ့သိချင်းဆိုဘုန်းကြီးပြိတ်လာရောလို့ဒုဖေသိရတာပါဟဲ့ငါတို့ကနားလေလားငါလကားပြောနေတာမဟုတ်ဘူးပြီးတော့ရေဝတီတိုးတိုးသက်သက်လေးဥဒ္ဒကျူးပြီးတော့ဇောက်တို့ကြောပြန်ငရုတ်ထဲမှာမြုပ်သွားပြန်ပါပြီမြုပ်သွားတယ်ဆိုမပေါ်တော့အတန်ညာတော့ပြန်ပေါ်လာတဲ့ချိန်ကမှဒုတိယတကားထားသာတုတ္တသိပိစတသိယာသပိကံသအတ္တမိပါတိဟာရိယပိကိသအထေကသုသမာဟိတံဟဲ့ပြောတာလေနားလဲလားအေးဘောင်တော့ငယ်ချင်းမြတ်ဟုတ်သောအုံငရက်သူငရက်သာပေါင်းတော့တာသောဟယေဝတိမိသောငါသည်ဤတော်ဟောဒီတန်တဝကငရဲမှလောမြောက်ကတိပြည့်၍မာနုတန်ရောနေလူကွာလူဇံလူခန္ဓာကိုလတ္တနာယုခုချိန်ကမှလူပြည်မှာပြန်ပြီးတော့လူပြည့်မယ်ဆိုရင်ဒုက္ခေလူသောလူလာအပြင်ခေခဲလာစွာသောချောညုံအိယာရေဘဲတို့၌သေကမနာနိဇာလက်လည်းပြင်းခြင်းတဲ့တရားလည်းခင်းခြင်းတဲ့ဘွေလည်းဖူးခြင်းတဲ့ရေဝတိငရဲကြမှာလက်ပြင်းခြင်းတဲ့တရားခင်းခြင်းတဲ့ဘွေဖူးခြင်းတဲ့ဖြည့်စမ်းကြဲကြဲရသေးလားမနိစာရောပိတံဒုက္ခိသင်္ကမနာနိစာဘာပိဇံဥဒ္ဓဘာနိစာဝိပ္ပါသနေနာစေတသမိမိတို့အိရှင်လန်းလေးဟာမြေသားလန်းလေးတွေပါကိုယ်အိရှင်မှာခြိုက်တွယ်လေးတွေဖြစ်နေရင်ညနေမိုးကြုတ်ခါနီးမြေကြီးလေးတွေညီအောင်ဖို့လိုက်ရင်မိုးကြုတ်ပြစ်မလားစုံဖမ်းမလားရေမျိုးမလားဒါပေမဲ့လောက်ကြရဲ့လားရေဝရီလက်ငရဲချမ်းမှာဒီလိုလန်းနေတဲ့သူလာပြင်ပေးခြင်းနဲ့အကျိုးများလေဖုန်ကြီးကောင်းသွားရင်အိုးတော့လက်ကြည့်ရလို့ပဲအသက်ကြွကြတော့မှလက်ပိုက်ပြီးကြီးနေတယ်လက်အုပ်ချီရမှလည်းမသိဘူးကိုအဲ့ရှင်လန်းနေတော့ကိုပြင်ဖို့မြေသားလန်းလေးဘလောက်ကုသိုလ်ရမလဲလို့မလုပ်ချင်ဘူးနော်ဦးဇင်ညာတိုင်းနဲ့လည်းတရားဟောတာအတန်ဝင်ချောင်းစိုးကိုဘူးနေမကောင်းတစ်ခါမှမဖြစ်ဘူးပလင်ပေါ်မှာဒီလိုပဲတညကို2နာရီနှောက်တိုက်တာလဲဆို3နာရီကြာတယ်ဝိသနဲ့ခန္ဓာကိုယ်ကြီးဘယ်သူမှဖန်ဆင်းပေးတာမဟုတ်ဘူးအမျက်နေညာကုသိုလ်ရသာဝရတရားကုသိုလ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာပူပေါင်းပြီးတော့ဓမ္မတုဒ္ဒမေတ္တာပေါင်းမှုတရားကြီး3200ကျော်လောက်ကုန်ပြီးတော့ဥစဉ်ဥစ္စာဆောက်တော့ပြီးသွားပြီနိုင်ငံတော်ကိုငွေတပြောင်းမှမပါဘူးမြို့နယ်အုပ်ချုပ်ရေးမှုတရားပဏိယရနေပြီးတော့တရားပြီးတဲ့ချိန်ဒီတစ်ခါမှလာမကြည့်ဘူးတရားဖို့ပွဲကြမှာမြင့်မအမေးကြပြီးလာစားတာ
ပြောတော့မပြောချင်ဘူးဟာပြောတာလေးနားလည်လားအေးတရားကုသိုလ်ပြီးတော့လမ်းပြည့်တဲ့ကုသိုလ်တွေညာကြီးရှိတယ်ဘုရားတဲ့ကြောင်းဆောင်ညာနိုင်ဓမ္မပူဇာရတဲ့ဒီကြတိပံမအပ်ဘူးစီးပွားရေးမလုပ်ဘူးကိုကြိုးမသုံးဘူးတကားတွေလူတဲ့ဓမ္မပူဇာကိုဣဒံမေပုံညာနိဗ္ဗာန်တာပစ္စယောတို့နိဗ္ဗာန်ရည်မှန်းပြီးတော့ဒီပြည့်တော်လူတန်းပါတယ်အရှင်ဘုရားရဲ့မေတ္တာအေးဓာတ်ဖြင့်အစစ်အမှန်ကြီးမြောက်ပါဗျာသစ္စာဆိုကြီးမြောက်တယ်မမှန်ရင်ဒီဘုန်းကြီးပါဇက်ကောင်းတဲ့တလုံးတော့ညနေသာလည်းမစားရမိတ်မှလည်းမရသေလည်းပဲကြဟာမလုံးနဲ့အမှန်လုံးကြပြောတာလေးနားလည်လားနေရာတိုင်းဆုံးပါတယ်ပြောခဲ့ပြီးတိကျမှန်ကန်နိဗ္ဗာန်နဲ့မတိကျမှန်ကန်အပယ်ထံလေးတပွားစံနဲ့တန်တရာခံရတဲ့ပြမျိုးဘာလို့မဲ့တော့ကြရင်သေရမယ်ဟာကြီးငါတန်ဝေခန်းနဲ့လဲနေတာသေတော့ရင်ဒီလိုတရားဟောကုသိုလ်မရတော့ဘူးငါဘောတာနားလည်လားအေးရေဝရီငရဲကြမှာလဲလဲပြင်းနေတဲ့တရားလဲခင်းနေတဲ့ဘွဲလဲဖို့ကျင်တဲ့ဖြေစမ်းကြဲကြဲရသေးလားဥဒ္ဒပါနေစာလူအများသားသောဘူရတွေလက်စုံလက်လေးကွာနိုင်ရေအိုးစင်လဲလူကျင်တဲ့တငယ်ကြီးငရဲသူငရဲသားတို့ရေဒီငရဲအိုးကြီးပူလိုက်တာလောက်လိုက်တာအဲ့တဲ့ရေအိုးစင်ရေချမ်းစင်ငါလူချင်လိုက်တာလူပြီမှာရသေးလားရောပိတံနဲ့ဖောက်ကြီးကြောင်းရဲ့တင်မှာလည်းပဲပန်းပင်လေးစိုက်လူချင်တယ်ဟောရွလာပန်းလေးတွေတပိမှမတွေ့ဘူးရွလာပန်းဝါလေးတွေနဲ့ဝါတွေမိုးရောက်ရင်ဖောက်ကြီးကြောင်းထဲမှာလာစိုက်လူရင်မိုးကြိုးပြစ်မလားမွေးပွေးကိုက်မလားစုံဖမ်းမလားဒါပေမဲ့တကာကြီးလူကြီးတကမာကြီးလူကြီးဖောက်ကြီးကြောင်းကိုပန်းပင်လှူဘူးရဲ့လားအလူဘူးရင်နေပေါ့ငါမေးကြည့်တာပါမြေကြီးစိုက်ဖို့နေရကိုယ်လည်းမရှိရင်ပြိတ္တဘာလဲဘာပန်းလေးခေါ်တာလဲသက်ခွာပန်းလေးတွေလားတခုမှဘာမှမရှိဘူး1500ရှိတယ်အပွဲလေးတွေလေရန်ကုန်သွားရင်ပြိတ္တဟိုကပန်းရောက်တဲ့ဆိုင်ရနေပြီးတော့ဘုန်းကြီးကျောင်းလာလူကုသိုလ်မရဘူးလားရေဝရီလက်ဒီလိုအပြည့်သူလူချင်းတယ်ရသေးလားဣတိဤသို့ယေဝရိနာမယေဝရိမြည်တဲ့ငရဲမကြီးသည်ကာမိကောင်းစွာမဲ့သွေကျူးရင်၍နောင်တရနေလေတော့တည်းယေဝရီတပတ်လည်းပြီးတော့စောက်တို့ကြောပြန်ငရုတ်တမမြုပ်သွားပြန်ပါပြီအတန်းညာတော့ပြန်ပေါ်လာတဲ့ချိန်ကမှနောက်ဆုံးတကားသာဆုံးပြီသာဒုဒ္ဒသိပိသန္တသိယာစာပိကံသာအာဒမိပါတိဟာရိယပိကေသအထင်ကသုသမာဟိတံလက်လူရင်ပြောမယ်ယေဝရီငရဲကြမှာဥပုသ်ဆောင်ခြင်းတဲ့ဖြေစမ်းကြဲရသေးလားဒီနေ့ဥပုသ်နေ့ဆိုရင်မနေ့ပြန်တရက်တိုးပြီးတော့သူဆောင်ခြင်းတဲ့ဒုပရိသတ်တို့ဝါတွေ့ဥပုသ်နေ့တိုင်းဘုန်းကြီးကျောင်းကိုဥပုသ်စားဖို့ဗုဒ္ဓဘာသာလို့မြည်ခံပြီးတော့လူကုန်ရောက်ရဲ့လားဝါကျော်သွားရင်ဘုန်းကြီးကျောင်းနဲ့သေကန်းရှင်ကပြတ်ဝါကျော်လို့ဥပုသ်နေ့မှာဘုန်းကြီးကျောင်းမှာဥပုသ်လာဆောင်ရင်ခွေးယူကိုက်မလားစုံဖမ်းမလားဒါပေမဲ့လာကြရဲ့လားမလာလဲနေပေါ့ဦးစိတ်ကျောင်းရဲ့တစ်ဖက်ကမှာခရစ်ယာန်ကျောင်း9ကျောင်းရှိတယ်နွေမိုးပြိတ္တတင်းတင်းကိုနေတဲ့ခလေးလူကြီးသူတို့ဖျားကြောင့်သူတို့ပုံမှန်သွားတယ်နေဗုဒ္ဓဘာသာလို့အမိခံပြီးတော့ဖာသီးဖာသာနေနိုင်လားကြည်လားကိုတွေ့ကိုမေကိုဆုံးမှာလူပြေဖို့ရလောကမှာလောစွာခဲရင်သည်ခဲရင်စွာလားလူဘဝရကြနေလေပြီအရှင်ပြလူပြေကိုခဲရင်တော်တဲ့မှာလူတွေအများကြီးလားဒီလိုမတွင်နဲ့ဒီမှာလူဘလောက်ရှိမဲ့1000ရှိတဲ့တာဒီကြောင်းထဲမှာရှိတဲ့ပိုးရွေတွေခြားတိတ်ချင်းတွေတရိษံတွေ1000မကဘူးငါဘောတော့နားလည်လားနော်အခွင့်အရေးဆိုတာရာတုံးယူကြကံကောင်းမြတ်စွာဘုရားနာကံကောင်းသူသာတွေ့နိုင်တာဖယားအစင်ပွင့်တဲ့ခေလူပြရတာမြတ်ပါတယ်တရားအစင်ဟောတဲ့ခေခုလိုနာခွေရတာအမြတ်ပဲတန်ခါအစင်ပေါ်တဲ့ခေပူမြင်ခွေရတာအမြတ်ပဲကောနမဘုရားပွင့်လန်းနေတာသူရောငါရောဖူးလိုက်ကြတာသူရောငါရောလှူဒန်းပူဇော်လိုက်ကြတာသူရောငါရောတရားနာလိုက်ကြတာတရားပွဲဆုံးတော့နိဗ္ဗာန်ချမ်းသာရသွားကြတာနင်တို့ငါတို့ဘာလို့မပါရံကားလို့လမ်းမကြံခဲ့တာငါပါဇက်ကြက်ကြက်နေရိုင်းပြောတဲ့နင်တို့ငါတို့လို့လောဘဒေါသမောဟစရိုက်ဆိုးကြတန်တရာလဲလာတာပညာတိုင်အောင်ပါလောဘနဲ့ဒီပိဋ္ဌာပြေ
အသူရကယ်ပြေရောက်လေများပြီးသားပယ်လေးပုံမှာလောဘကြောင့်နှစ်ပါးနာသွားတယ်ဒေါမနဲ့တင်ငရဲပြေရောက်လေများပြီးသားမောဟနဲ့တင်တရိစ္ဆာန်ပြေလက်ရောက်လေများပြီးသားတန်တရာလဲတဲ့ဆိုတာတန်တရာကြီးကလဲသွားတာမဟုတ်ဘူးလောဘအကုသိုလ်ဒေါသအကုသိုလ်မောဟအကုသိုလ်ကအပယ်လေးပါးရအောင်ပို့ပေးတာပါလောဘကိုပဲဒါနနဲ့ဖြစ်ွယ်တို့ယောဂီဒီပစ္စည်းတစ်ခုကိုကြိုက်ပြီးတော့ရော့အင်လိုလူနေတဲ့အချိန်ပြစ္ဆုတ်ပန်ကြလောဘပယ်တတ်ရင်ဒါတည်ငါနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာပဲမှာလဲလောဘကိန္တာနိဗ္ဗာန်ပဲဒေါသကိုပဲမေတ္တာနဲ့ဖြစ်ွယ်တို့ယောဂီနိဗ္ဗာန်လူချင်းရင်မေတ္တာထားကြပါစို့မောဟကိုပဲအသိဉာဏ်နဲ့ဖြစ်ွယ်တို့ယောဂီငါပြောတော့နောက်လေလားမလဲလားအေးနောက်လေတော်ကြပါစို့ဆိုအလူဒါနပြုလောကနတ်မဆောင်ကြုံမီကုသိုလ်ကံနဲ့သရာမွဲငရဲဆောင်ကြုံမီငါပြောတာနားလည်လားဦးစင်းပြောမယ်ပရိသတ်တို့ဦးစင်းတို့တန်တရာဆိုတာရှည်သေးတယ်ကွဒီကန္နာကိုကြီးဘယ်နေရာကနေစားပြီးတော့ဘယ်မှာဆုံးမယ်လို့ဘယ်သူမှမပြောနိုင်ပါခေစမ်းကြဲ့ပြောနိုင်ရဲ့လားဦးစင်းအချိန်မီတတိပေးမယ်ဟိုပကံဒီပကံကတို့ပိုးတဲ့ဘိုးလာဆိုတဲ့ဟိတ်တူကလာကြီးတယောက်ရှိတယ်နတ်တာလေကကွဲရေရတော့ခိတဲ့လေကပြောတယ်ဟဲ့ဘိုးလာကလာနဲလေရေရလာကြည့်လားပြောတော့လေပေါ်မှာတယောက်တကကြီးကတယောက်ပါတယ်ဘာမှလို့မပြီးဘူးရေရတာမဟုတ်ဘူးနဲ့တယောက်ကြီးကရေဝမ်းတယ်ဘာမှလို့မပြီးဘူးရေရတဲ့ဆိုတွေးရရေပြင်ထွေးရမယ်အပြေးကြီးအတွင်းကိုရေဝင်နေတော့တယောက်ကြီးကရေဝမ်းတယ်ပြောကြကြရေဝိုင်းလေပြောတော့တန်မှန်ခက်တဲ့တခါကြီးကပြောတယ်ခိစ္စမရှိဘူးမရှိတော့ခိသက်တွေပစ္စည်းတွေကန်းကနေလောက်ခတ်လေကနည်းနည်းကွဲများတော့ရေရကြလေဝိုင်းနေပေါ့ဒီလေထဲကျမှလေထဲမှာရေပြီးပြင်းမှတန်မှန်ခက်တဲ့တခါကြီးကဟေးယောဂီခိသက်တွေပါစေကြတွေခိစ္စရှိပြီဘာကိစ္စကုတိုင်းရင်ကုဖို့ကိစ္စမကုတိုင်းရင်သိဖို့ကိစ္စငါလကားပြောတာမဟုတ်ဘူးနော်ဟဲ့ပြောတာလေးနားလည်လားအေးပရိသတ်တို့ကိုပါဇက်ကြက်ကြက်နဲ့ရရလေးမှခဲ့မဲ့ကိုပေါင်းကိုလှုပ်အောင်ပဲတခြားပါမဟုတ်အပယ်လေးပါပြောကြကြအပယ်ပဲနှစ်ပါဟိုမှာလေခွဲတီးယူသောအပေါင်းကိုသူများတတိပေးတော့ကန်းဆန်မှလှုပ်အောင်ပိတ်လိုက်ရင်ရေလဲမှကိစ္စဆိုတာပြောကြကြလာပါမလားအေးအပယ်လေးပါဆိုတာခောဒကနိတဲ့အင်္ဂုတ္တအထာကထာမှာအပယ်ပိတိယ9ပါးဘုရားဟောထားတယ်အဲ့ဒါပိတိယသိမ့်မယ်နားထောင်တခါပဲပြောမယ်တရဏဂုံကိုလုံးချုံပဲပုံမကြပြီတရဏဂုံသုံးပါးမြဲရဲ့အပယ်ပိတ်ငါးပါးသီလမြဲလေကမုတ်ကြအပယ်မကြပြီစာရေးတံဆွမ်းပေးလူတံပယ်လန်းဘက်ကမသွားပြီမဲ့ဖောက်လူတတ်တဲ့ဆွမ်းမျိုးသူတလဲငါတလဲဘောပကတိအာယုစောနေစောတောင်းဝပေးလေအလဲကြချေးလိုက်တာစာရေးတဲ့ဆွမ်းပမာပဲပိတ်တဲ့ပိခိကဆွမ်းပေးလူတန်းပယ်လန်းဘက်ကမသွားပြီးလာဆက်ဘက်ကလာဆုပ်ဘက်ကလာပြီးလောက်ဝဲလူတန်းတဲ့ဆွမ်းဥပုဒ်တဲ့ဆွမ်းရေတွင်းရေကန်လူတန်းပြန်အမှန်အပယ်မကြပြီးဒီတွင်းရေကန်လူရင်ပယ်ပိတ်တဲ့ဝါဆိုသင်္ကန်းဖန်ဝါသင်္ကန်းပေးလူတန်းပယ်လန်းဘက်ကမသွားပြီးသင်္ကန်းလူရင်ပယ်ပိတ်တဲ့ကျောင်းလူတန်းကပယ်လန်းပမုတ်ချမသွားပြီးအပယ်ပိတ်တရား9ပါးမှန်သားလိုက်နာပါအပယ်ပိတ်ခြင်းရင်အပယ်ပိတ်ရပိတ်ကြကုသိုလ်ကောင်းမှုဒီ9မျိုးမဖြစ်မနေလောက်ရမယ်ကြိုးစားပြီးတော့ဟဲ့ငါပြောတာနားလည်လားသို့ဝိပဿနာဆိုတာခန္ဓာမှာပညာရှိသွားရှုရမယ်ပညာရှိသွားရှုသူအားနှစ်ပါးယုံနဲ့တွေ့လိမ့်မယ်နှယုတ်ဟုကအနိစ္စမုတ်ချမမြဲပါနှယုတ်ဟုကဒုက္ခမုတ်ချဆင်းရဲတာနှယုတ်ဟုကအနတ္တမုတ်ချဆိုမရတာနန္ဒီကိုတိဘဝနေသောသင်္ခါရဝါပိသတ္တတောဥပ္ပေဇန္တိဇဒီခန္ဓာသဝတိအပရာပရံကိုစီဘဝကြီးကြီးငယ်ငယ်သွဲရှိသည်များဘယ်ဘုံဘယ်ဘွားမျိုးမဆိုနေသောမပြည့်စည်ပဲနဲ့မြတ်တိတတ်တဲ့ဘုံဘဝမျိုးဆိုတာနတ်တိဘယ်လိုပဲရှုရှုမရှိဟုထင်ရလာပါပေတော့ဤသင်္ခါရဝါပိကဇေဥဒုဟာရာတိသောအကြောင်းတရား၄ပါးတို့ကြောင့်ဖြစ်ပေါ်ချုပ်ပြောင်းပြီးတော့နေကြတဲ့သင်္ခါရတရားတို့သည်လည်းပဲ
Tata Bedgubi Swella Mubai Kaima Bema Mama Shiba Be Dekana To Kananga Yona Nabategara Diadodi Open Sandiza Jawalio Jebola Jagomi Abara Jebobi Manogala Nasawadi Mayanda Manada Gaizalo Mayabe Bayabara Abi Yoyo Biesi Nede Kana Koji Pipa Bedo Tadi So Neighbor Nya Neighbor Ikan Shamija Neighbor Yaya Tayame Ikan Nataja Neighbor Yaya Vibandaname Ikan Shumaja Vibandana Shuma Kobawa Moja Ijama Ijayame Nyanaiba Ikayadedi Ini ilo Bhagwa Bhayashingoro Myajidi Osa Gruna Shida Mita Abye Kauswa Medwe Naiba Yauya Yaucha Vibandana Diado Jigo Hoja Somaro Mukhe Babi Tadi Ke Paridamya Alochi Najado Hobi Lade Diado Jiba Diabale Saujo Diaba La Uze Holaida Nanai Lize Konanai Lize Bele Dede Ku Nanai Joda Babi Na Uze Yamita Shibadi Lamede Dubrita Duya Mita De Pausa Bido Diado Jigo Mita Bune Nigo Choja Bazo Turo Gaudo So Ashiyan Dita Nauya Dita Kauya Dita Nyauya Dita Ateya Dita Auya Dita Nija De Miawini Jamaze Jishwele Ichan Lo Majabaze Piyandwe Jangjamune Saunamu Adwedwe Ezi Jang Sudang Mindawe Lozo Nyazwa Nadawa Jama Jabazi Lozo Nyazwa Nadawa Chanda Jabazi Nadawa Kante Tayake Inyan Chanda Shibazi Nadawa Kante Kudoke Inyan Chanda Shibazi Nadawa Kante Nidake Inyan Chanda Shibazi Nadawa Kante Besake Inyan Chanda Shibazi Tanara Duma Wenede Durabara Patanida Dana Bizarro Bedwana Amadani Nubozare Bila Bizan Bawana Bizarro Bedwana Amadani Nubozare Tanara Duma Wenede Kumyabuya Kayin Zwati Tamodoradi do Nandaraji Naidura Bara Patani Dam Lujinati Yubinati Natu Yabrida Bayini Dubidando Dana Bizan Danadi do Musico Robetwana Sanja Cheja Gomiwe Bila Bizan Diladi do Musico Robetwana Sanja Cheja Gomiwe Bawana Bizan Bawanadi do Musico Robetwana Sanja Cheja Gomiwe Adi Somoa Naugalana Amadamya Da Bizon Swati Naibandi do Chana Jigo Anu Bozare Sense Pyomaywe Kansa Dosao Naija Base Gong Tadi Dhamma Buddha Saka Siyano Bimano Ziyaro Bhaya Dhamma Buddha Saka Dudaya Pipare Bhaya Tu Pipayi Dhamma Buddha Ziyaro Bhaya Kapiya Bhaya Umyadaya Pijajin Biwa Bhaya Kaya Alo Kheta Pija Beba Dhamma Buddha Kapiye Phayame Phame Bido Ngau Daime Nausoma Yeze Chame Taya Shi De Lo Matwene No Ujen Hobida Nanayi Ne Minine Sayamati Illusion Ukamau Lwe Doji Wai Saka Dudaya Phipare Kaya Lumaji De La
ตัวจี อุ ว ป ร มาวันเลยตัวจีวายสกัดดูด้านဖြစ်ပါတယ်ဗျာ အဲ့လားဘယ်မိုင်းလားဟုတ်ပြီအပြားချင်းလို့ရအောင်သူလူမျိုးလေးကြီးညာပေးလေဘယ်လောက်လို့ဘူး ตัวจีวายမိသားစုမှမတိအလူငွေ9000ဖြစ်ပါတယ်ဗျာ စေတာတို့ခေါ်ပေးသာ သာဓုသာဓုသာဓုဥအောင် ဟုတ်ကြီးညာရတယ်လို့ပြီးပြီ ဥအောင်တော်ဤတုံမိသားစုမှလာရောက်ကပ်လူရဖြစ်ပါတယ်အလူတော်ငွေ3000ပါဗျာဥအောင်တော်ဤတုံ ဒါပြီးကဲတာတို့ချုပ်ပေါ်ထားပေးမယ်ပြီးနာတရားကြီးညာညာလာပဲတူလေ 5ဦးတည်းပါဗျာ ဟုတ်ပြီကဲတာတို့ခေါ်တာသာ သာဓုသာဓု သူတို့ခါတဲ့ကံမယ်တာတို့မခေါ်တော့နာတရားကြီးညာ ဥအောင်ရိုးခိုင်ဒေါက်ကစန်းကျူမိသားစုမှစက္ကန့်လူတန်းဖြစ်ပါတယ်အလူတော်ငွေ3000ပါဗျာ ဟုတ်ပြီတာတို့ခေါ်ရမယ်သာ သာဓုသာဓုသာဓုထိုင်းရောက်မောင်အမြတ်သူဥဆောင်သောအလူရှင်များမှအလူတော်ငွေ3000ကျပ်ဖြစ်ပါတယ်ဗျာသာဓုသာဓုသာဓုဒေါ်တင်းတင်းမိသားစုမှအလူတော်ငွေ2000လာရောက်ယူကတ်လူဘုတော်ပါခင်ဗျာသာဓုသာဓုသာဓုဒီရတုယောသားများမှလူတန်းသောအလူငွေ3,400,000ဖြစ်ပါတယ်ဗျာတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောအလူရှင်အလူမများလူတန်းသောအလူငွေ9,500,8,500ကျပ်ဖြစ်ပါတယ်ဗျာယနေ့ညဓမ္မဘုရားအလူငွေစုလူပေါင်းဟာ10,500,8,500ကျပ်ဖြစ်ပါတယ်ဗျာဓမ္မဘုရားအလူငွေများကိုစက္ကန့်လူတန်းရန်အတွက်ဥယေတော်ဟာဖိတ်ခေါ်ပါတယ်ခင်ဗျာသာတို့ခေါ်ပေးမယ်သာ သာဓုသာဓုဗျာ အလုံးလေဟုတ်ချီမိမိတို့လူတတ်တဲ့အလူကိုကာယကဝစီကမနောကံမြောက်ရှောက်ထားပြီးတော့လူတတ်မယ်ကုသိုလ်မှာသစ္စာကုသိုလ်ကြိုးကြီးတာဖြစ်ခြင်းကြောင့်ဥစ္စာကသစ္စာဆိုပါချီးမြှောက်ပေးမယ်ဣဒမေပေါင်းရဲ့ ဓမ္မေဘုံညာ နိဗ္ဗာန်တ နိဗ္ဗာန် ဖြစ်စေရောဟောတုအရှင်ဘုရားတတိတော်တို့သည်နိဗ္ဗာန်ကိုအာယုပြု၍အမြတ်ဆုံးသောတရားအလူဓမ္မပူဇာပြုကမ်းပါ၏အရှင်ဘုရား၏မေတ္တာဓာတ်ဖြင့်အစစ်အမှန်သာသနာပြုရန်ချီးမြှောက်ပါဗျာသေတာဒုက္ခအစအမှန်ဆိုဥစဉ်လွယ်သုံးစားမလုပ်ဘူးနည်းနည်းနားထောင်ကျုပ်ပြောမျိုးနဲ့ဗုဒ္ဓဘာသာမထောက်တဲ့ခရစ်ယာန်တွေတော့မှလေရှေးဟောင်းသိတော်ကြီးပေါ့နှစ်ထပ်မိလောင်ရွရွပြည့်စည်ပြီးတော့နေလာလိုက်တာနေပေါင်း100ကျော်200နီးနီးလောက်ရှိပြီဘယ်သူမှမပြင်ဘူးဥစဉ်ဘုရားတဲ့ကျောင်းဆောင်တရားဆောင်လမ်းပြေတော်တော်များများလုပ်ဘူးပြီးသင်္ကန်းမှာကကထဲရတဲ့ယရဏမှာကစိတ်ကျောင်းမှာကပိလူဟာအများဆုံးဖြစ်ခြင်းကြောင့်သိသေးကိုမဆောင်လိုက်တာထားအောင်အဟောင်းမဖြစ်မနေပြရမှဖြစ်ကြကြဘုတော်ဥစဉ်ဒီသိလူကြီးကိုသိမ်းပေါင်း300ကျော်400လောက်ကုန်ပါမှာပြန်နေစားဝင်နေပြီဒီနေ့လူကိုသိကြီးတဲ့ကိုလှူပေးမယ်အစစ်အမှန်ဆိုတာလွယ်သုံးစားမလုပ်ဘူးဥစဉ်ပြောတာလေးနားလည်လားယူသောနာမမြင်နဲ့ဟောလို့အသိဉာဏ်တလို့ကတန်ဖို့မပြတ်နိုင်ဘူးဥစဉ်တရားပွဲကိုရှောင်းလာမတရားဘူးကိုယ့်ဘက်ကလက်မခံဘူးကိုယ်တိုင်လက်ခံတဲ့မြို့မြို့တော်တော်ဥရလူပေးတယ်ဒီလိုပြောတာလေးနားလည်လားနားလည်ပါဗျာနော်
ဒီလိုတော့တရားဝဲလန်းလန်းပဲနေမဲ့ဒုတိယဝဲကြီးတွေလာလို့ဓမ္မဥဒ္ဒါမြဲမြဲရမယ်ရဲ့ရွှေချင်းပြောင်းခြင်းမရှိဘူးကိုယ်တိုင်မကြွားနိုင်မပေးဘူးပေးနိုင်တဲ့ပွဲကိုကိုယ်တိုင်ကြွားပေးတဲ့ဒီညသူတော်ကောင်းကြီးများတော်ရလေးပင်ဖြစ်နေကြတဲ့ဓမ္မဥဒ္ဒါနဲ့တဲ့မြဲမြဲဥစဉ်မတွေ့ဘူးဟောလို့ပြောလို့အပိညာလေးကြံခဲ့တော်ပြီဆိုတဲ့ဒီညတာစေတနာနဲ့ဥစဉ်သစ္စာနဲ့လည်းတဲ့တရားဝဲကြီးတွေပွဲဖြစ်ဖို့မလွယ်ဘူးပဲတရားဥစဉ်ဒီည2 နာရီမိနစ်20လောက်ဟောပေးတာနောက်ပိုင်းမှာရေဝရီငရက်ကြခံနိုင်ဝဲလောက်ပြောပြီးတော်တော်ကောင်းမတ်သားစရာပြင်းပြင်းစရာဆုံးမစရာကလေးလူကြီးจิตသိမှုဒိဋ္ဌအတန်ကိုကဖြည့်ရင်လာအားလည်းတရားဝတ္တန်တရားမှာဓမ္မဂရိကတရားအလုံးထဲမှာဒီစောက်ကျုပ်တွေပါနောက်မဲ့အကြီးဆုံးခရစ်ယာန်လည်းလက်ခံတဲ့အစ္စလာမ်လည်းလက်ခံတဲ့တရားတစ်ပုဒ်ပါတိတ်ခွေလည်းထွန်းနေကြတဲ့အကြောင်းညီညွတ်တော့ပြည့်စုံစုံခွေထဲမှာနာကြဟဲ့ပြောတာဒီနားလည်လားမတ်သားစရာအသိဉာဏ်လေးတွေအကျဉ်းကြီးဒီတရားတွေနာထားမယ်ဆိုရင်မိတို့ဘဝတွေအရင်ကိုအကျုံးများတယ်တရားအများကြီးနာစရာမလိုဒီတပုတ်ကိုပဲတိတ်တိတ်ကြကြနဲ့လေသဘောပေါက်ပြီးတော့ကိုယ်စိတ်ကိုပြုပြင်လိုက်နာမယ်ဆိုရင်ဒုပရိသတ်တို့သာသနာနဲ့ကြုတ်ဝါကြုတ်နှက်ပါပြီပြောချင်တယ်လေမနှက်ဘူးလားနှက်ပါပါဗျာနှစ်နာရီဘွဲလာဟောပေမဲ့ဘာမှမမှန်မိချင်းနေတလုတ်ဒီနှလုတ်ဒီလေးအသိဉာဏ်ဖြစ်သွားတာကိုပဲတင်ညာတရားဝဲကြီးကဘယ်လောက်ကျုံးများသလဲလို့ပြောချင်တယ်လေမများဘူးလားအေးဟုတ်ပြီတော်ပြီနောက်ဥတိုက်တဲ့အစီအစဉ်ပါနော်ဟုတ်ပြီကျန်နာထားနောက်ဥတိုက်တာတချို့ကမယုံကြဘူးဟုတ်ပါမလားအယုံကြည်လားလို့ထင်တာအယုံမဟုတ်ပါဘူးသိကြီးနေကြနွားကြီးပါနားထားအောင်တချို့ကလည်းပဲသူပြောငါပြောနေရမ်းပြောပါဗျာဒီမှာတစ်ခါပါလာတယ်အเจ้าမှာ3ကောင်ရှိတယ်ဒီနွားဆိုရင်အရင်နွားကြီးလည်းဆုပ်ပြီးတော့ဗိမ့်မှာပါဦးစင်းကိုအိမ်မင်းပေးတယ်ဦးစင်းလည်းကောင်းပေါ်ရှင်ဦးစင်းမြင်ချင်းခုတ်ပြန်ပြေးလွှတ်လည်းနှစ်ပဲချိုးမိချတာ17ကျိတချို့ကဦးစင်းနွားတွေအများကြီးတွေမွေးထားတယ်ရင်မအောင်သိနေလို့ထင်းတယ်ငါကြောက်တဲ့နွားဦးစင်းတစ်ခါမှတော့မကြိုက်ဘူးဒီနွားလည်းမကြိုက်ဘူးကြောတွေပေါ်တန်းပြီးရင်မအောင်လည်းတစ်ခါမှမလုပ်ဘူးနွားဟာနွားပဲပြောတာလေးနားလည်လားဒီနွားကြီးဟာဦးစင်းကိုရှီခိုးတော့ကဆိုရင်လေ9နှစ်သားအရွယ်ခုဦးစင်းလက်ထဲရောက်တာက9နှစ်ဆိုတော့14နှစ်သားရှိသွားပါပြီဒီနွားကြီးနာမည်ရဲ့အောင်လားဟာဘုအဆိုတော်အောင်လားနာမည်နဲ့ရှင်ပြီးတော့အောင်လားလို့ပြတော့ဟုတ်ပါဘူးခုနိုင်ငံကျော်နေတဲ့ဒီလိုထိုးတဲ့လူဘယ်သူဟောတယ်ဘာအောင်လားလဲလေဝေသမားအဲ့လိုနောက်အောင်လားနေရှင်ပြီးတော့အောင်လားလို့ပြတာဟုတ်ပါဘူးဦးစင်းလက်ထဲမရောက်ခင်ကတည်းကကိုနေတန်တိုင်ပိုင်ရှင်ကမွေးလာကြတဲ့ကဒီနွားရဲ့နာမည်ကိုအောင်လားလို့ပိုင်ရှင်ပြတဲ့နာမည်ပါပြောတာဒီနားလည်လားဒါမဲ့အောင်လားဆိုတဲ့နာမည်ကနိုင်ငံကျော်ကဘာကျော်တယ်ခုပွေးပုတ်ခင်းမှာတင်နေတော့ဒီနွားရဲ့နိုင်ငံသီးကဘာပြီးတော့ကြထိုက်လို့ကြီးညံတာကြတယ်ဒီတလားပိုင်းလိရင်နေဦးစင်းထိုင်းမှာကချနာပူရီမှာဒုတိယဝတ်တညာတော့ဟောမယ်ပြီးတော့ငါးရက်နေရောက်ပြန်မယ်တော်တိတ်ပလက်တဲ့အမိပြီးတော့လည်းပဲလေ3 လပိုင်း2 လပိုင်း22 ရက်နေ့ကတပွဲပေးထားတယ်ထိုင်းနိုင်ငံဘန်ကောက်မြို့မှာနိုင်ငံရခရီးစဉ်နဲ့ညပေါ့အခက်လိုက်တော့ဦးစင်းတစ်ခုပြောမယ်ပြည်သူနည်းနည်းနားထောင်လူတွေဟာကိုဘဝသမိုင်းကိုရေးကြတာပဲဘဝသမိုင်းမရိုက်စေနဲ့လေကိုကြောင့်အပြသူသမိုင်းသူရေးတယ်အရင်တော့ကြီးသေးတော့ဦးစင်းမြည်မကြဝမ်းမနေဘူးနွားကြီးတွေလူပိတဲ့အလူငွေကိုနွားတတ်လိုက်စင်ဆွဲတဲ့ထဲမှာလူတယ်ဖျက်တဲ့ကြားဆောင်နေရာတိုင်းလူတော့သမိုင်းမကြံဘူးဒီလိုဆိုရင်ဒီနွားကြီးကိုအကြောင်းပြုပြီးတော့ဦးစင်းဘဝသမိုင်းကြီးထူထောင်ခဲ့မယ်ဆိုပြီးတော့နွားကြီးတွေရတဲ့ငွေနဲ့ဦးစင်းဖျားတဲတာဘေးမဲ့ဖျားပြောကြပါဗျာဘေးမဲ့ပါဗျာဒီနွားကြီးကဘေးမဲ့နွားလေဘုရားဘုဒ္ဓပုဂ္ဂိုလ်တွေဘေးကင်းပါစေအန္တရာယ်ကင်းပါစေပေဆိုးပါဆိုလောင်မြောက်ပါစေသစ္စာဆိုဒိဋ္ဌာန်နဲ့တဲ့ဥစဉ်ကုတုရမ်းရုပ်သွားတဲ့နည်းနည်းနားထားအောင်ဥစဉ်အသေးကူ90တဲ့မှာ48နှစ်တုန်းကဘေးမဲ့ဘုရားကြီးပန္နမဆိုဘုရားတဲ့မဲ့အုံမြင့်ချတဲ့နင်းမှာလေပသိမ်မွေရနန်းမှာမော်တော်ကမောက်တာကျစ်တော်နှစ်နာရီမကွေးတိုင်းကအပြက်ကာကြီးတစ်စီးလုံးပင်လေးပြန်ပြီးခြေသွားတယ်ဘာတကူမှထိရှားနာတွေးထွေတန်ယူဘာဝိဘာရဘာအန္တရာယ်မှမဖြစ်ဘူးဘေးမဲ့ဘုရားတဲ့တဲ့ခြေစုတာဘေးကင်းတယ်ကုတုရုပ်သွားတယ်ပြောတာလေးနားလည်လားလူတွေကားနေသွားဆိုင်ကနေသွားစိတ်ပိတ်နေသွားကားမောက်ပြီးဆိုင်ကမောက်ပြီးကြိုးကြည့်အသေးဆိုးဘွားဆိုးဆိုတာဦးဇင်းတို့နေတိုင်းကြီးသွားနေတော့နေတိုင်းလို့တွေ့ရတယ်နေတိုင်းမဟုတ်ပေမဲ့တပန်းမှာ9ရက်ရှိတော့9ရက်လောက်တွေ့ရတယ်ကားကြီးတိုက်ဆိုင်ကကြီးတိုက်အိုးကြိုးကြည့်သေးဒီနေ့ဆိုဦးဇင်းတို့ဟိုးမန္တလေးတိုင်းဝမ်းတွင်းမျိုးကနေတရားပွဲအပြတ်ပေါ့တယောက်ဒီတိုင်းလဲရောက်သွားရောခလေးလေးရကျောင်းသားလေးတွေဆိုင်ကမောက်တော့ဇောက်တူကြောပြန်ကြိုးကြည့်ကွဲပြဲဒီတော့ကရှင်းစေသွားမှလုံနေလင်မယားနေရဒီအရှင်ဘုရားနေပါရမီရည်စေ
ကြုံ၍ဆုံးသောအပြင်နဝကြီးအောင်လာအတွင်ဘိမဲ့အလူဘိမဲ့ဘုရားတည်ရန်တသံသမျှလူတန်းပေးပါ၏အရှင်ဘုရား၏မေတ္တာဓာတ်ဖြင့်အစစ်အမှန်ဘုရားတည်ရန်ချီးမြှောက်ပါဗျာဤမှန်ကန်သောသစ္စာစကားကြောင့်တပည့်တော်တို့ဘယ်နေရာသွားသွားဝိကင်းပါစေအန္တရာယ်ကင်းပါစေအပေဆိုးဘဝဆိုးကနေလွန်မြောက်ရပါလို့ဤသစ္စာဆိုးကလူတဲ့အဋိဋ္ဌံပါဤစိတ်အကျံအဋိဋ္ဌံလူရဆန္ဒပြပါစေသာအရှင်မြတ်ဘုရားတာဓုတော်အကျိုးတော်ဆောင်လေးတွေကျိုးဆောင်ပေးကြတော်ိမဲ့လူတရားတည်ရဲ့ဉာဏ်ပေးပါ၏ရှင်ဘုရား၏ယတ္တာတဖြင့်အစိတ်အမှန်တရားတည်ရဲ့ရှင်ရောက်ပါဗျာကဲသာဓုခေါ်ကြဘုရားပြောတာလေးနဲ့နားထောင်မယ်ဟိုရှောင်းလမ်းမှာခင်းတဲ့ဟိုကောအနီးရအဲ့ဒါဖယ်လိုက်ပြီးတော့လည်းတပည့်ကျုံမိချိုင်လို့နာလို့ဒီလိုသွားကြည့်ရပရိသတ်ခလည်းဝင်မယ်ဆိုရင်ခြေကြီးကြီးနဲ့ဆုံးပယ်ပြတယ်။ပဇံနဲ့မပြုတ်တတ်ပေမဲ့ဒုက္ခနာကိုတွင်းကမကောက်တဲ့အငြင်းကြီးတွေပဲတာ။နောကြီးနာကိုတရားမှလူကိုလိုက်မပါလာနဲ့နော်။မကောက်ဘူးမျိုးမှာနွားလည်းနဲ့ပေကျုံမိချတာမြည်ပြီးတော့အရင်ကမှ900ရေးပြသွားတယ်။အကျိုးကလေးလေးတွေကဖေမိမေနောကြီးတာလိုက်မှသိရင်သားလည်းလိုက်မှပါတော့မယ်သမီးလည်းလိုက်မှပါတော့မယ်ဆိုပြီးတော့အသိဉာဏ်လေးတစ်ချက်နော်ဒီနွားကြီးတရားကိုတိုင်းကြော်ပြီးတော့လိုက်ပါပြီးတော့လက်ခံလိုက်အောင်ပါပဲ။ဘာလို့စိတ်မတည်တော့ဘုရားလည်းဘိဓိနာမတော်ကခံသားလေးကလက်ပေါ်ကြတော့တော့လည်းကြောက်ပါရဲ့စိတ်မတည်တော့နောက်မှပွဲတဲ့တဲ့ကဲလိုက်ဆိုကြမေတ္တာထားကြဆိုနွားကြီးအောင်လားကျမ်းပါပါစေချမ်းသာပါစေတဏှီရကင်းပါစေတပည့်တော်တို့မှာမေတ္တာပို့ပေးပါ၏ကျမ်းမာ၍ချမ်းသာတဏှီရကင်းပါစေရေးရှင်းပါစေသူတော်ကောင်းတတ်ခံရှိသောတပည့်တော်တို့မှာမေတ္တာပို့ပေးပါ၏ကျမ်းမာ၍ချမ်းသာအန္တရာယ်ကင်းပါစေရေးရှင်းပါစေသူတော်ကောင်းတတ်ခံရှိသောသူတော်ကောင်းကျင့်ရည်ပြီးလားစိတ်မှန်တဲ့မြတ်စွာဘုရားရဲ့တာဝန်မှာစိတ်မှန်တဲ့မြတ်တရားပါဘယ်လိုလဲအဲ့ဒီလိမ့်ဆန်ပြီးတဲ့နွားကြီးတွေနေကြတာဘယ်သူကိုမှတော့အာဃာရအနုရမဟုတ်ပဲဒီငြိမ်အေးချမ်းစွာသူတော်ကောင်းတဲ့ရဲဘော်စွာလျောက်ရှိလာလို့ဖြစ်ပါလေဆိုတော့နွားကြီးအောင်လားခဏနေရောမိညာပြီးတော့ချိန်ကြီးပါပဲနွားမှာပြိတ္တတစ်ခါချိန်ကြီးပါပြီးဇေတိုက်ပါဖို့ဆိုတာမလွယ်ဘူးတခါတလေငါခါလာလည်းပဲကျိုးမွေးချရင်ငါခါလာသူချိန်ကြီးပါပဲစင်မတဲ့ဘုရားရဲ့သာသနာမှာစင်မတဲ့မေတ္တာတရားကိုငါဒီနေ့ညဒီနေ့အေးချမ်းတော်အပြည့်ပေါ်ပေါ်နေတာဖြစ်ပါတယ်ဒုမေတ္တာဆွမ်းတော်ပါလွန်နေကြရပါစေအောင်ချင်းရှင်ပါဘုရားရဲ့ပုံတော်ရေပေါ်တော်ရှင်မှာရိုက်တဲ့ဖြားတို့ချင်းသေးတို့လည်းပဲကျုံမိကြတဲ့ဆိုတာမြတ်စွာဘုရားရဲ့မေတ္တာပါလို့ဒီပါဆိုနွားကြီးအောင်လားကျမ်းပါပါစေအတ္တရဲ့ပြင်ပါစေဒီရှင်းပါစေရှင်ပါပြီလာမြဲတော်ဒီလိုအပ်တဲ့ခံရှိတော်ဒီလေးဖို့ကျင့်ရပြီးပြီလားဒီလည်းပဲလက်ဖို့ခံပြီးလာပြီလားဘုရားတာဆွာကဘာလွယ်လေးချမ်းကြပါစေဒီတဲ့နွားကြီးပေးပြပြချပြီးတော့လည်းပဲကျုံမိချနေတာအမိညာဝိချင်းကြီးပါပြပြပြီပရိသတ်တို့နွားမွေးဘူးတဲ့နွားဆိုတာချင်းကြီးတစ်ခါပါပြီးရင်ဈေးတိုက်ပါဖို့မလွယ်ဘူးနော်နည်းနည်းပါပြနေတယ်တွေ့လားနွားတော်လေးမှာသိရင်ပြောပရိသတ်တို့လည်းလူဆိုတာပို့ပြီးတော့လိမ္မာဖို့မကောင်းဘူးလားဘယ်လိုဆိုဘုရားပြောကြအောင်မလားအရေးကြီးတဲ့တောင်းကြအောင်မလားပြန်ပြီးတော့ရှေ့အရာကိုအရာပေါ်ဆဲအောင်မလားမဆဲရင်လည်းအရာတော့ဆဲဖို့ကဲဆိုနွားကြီးအောင်လား
ကျမ်းပါပါစေအနေရခင်ပါစေသူတော်ကောင်းတဲ့ခံရှိသောတပည့်တော်တို့မှာမေတ္တာပို့ပေးပါ၏လည်းကောင်းချက်တဲ့ဒီပြီလားဒီလည်းတဲ့ကောင်းတာဒီဟာဒီကဘုရားမှာမေတ္တာတာပြီးပါသူမေတ္တာဆွမ်းကပါတွင်ကြီးချမ်းကြပါစေအားလုံးကဲအားလုံးထိုင်ပြီးရနည်းနည်းထိုင်ပြီးလိုက်နော်ပြီးတော့နောက်လူတွေမမြင်ရပြင်းနေရတယ်နော်မေတ္တာတရားဆိုတာယုံပြီးလားပြောချင်ရင်ယုံပြီးလားယုံတဲ့ပုဂ္ဂိုလ်များအားလုံးထိုင်ပြီးကြခဏနည်းနည်းထိုင်လိုက်ရှိရနည်းနည်းထိုင်လိုက်ကြနော်။ဘာကြီးချိန်ရှိဖို့မှာမြင်အောင်လည်းကြည့်နော်အားလုံးထူးထူးဆန်းဆန်းတချို့မယုံကြဘူးအယုံကြည်လားလို့ထင်တယ်မဟုတ်ပါဘူးသိရှိနေရတော့ပါပဲ။နော်ဆိုနွားကြီးအောင်လားကျမ်းပါပါစေအနေရပြပါစေဒီတော်တို့မှာဘုသူမေတ္တာထားဒီခေါင်းချက်ရလေးပြီးပြီလားသူများလိုက်ပါနေတယ်နွားကြီးပြင်မှန်းနေပြီကြိုက်ကြည့်နေကြတော့နော်ပြိတ္တတို့လက်ကောက်ပြီးနှုတ်ဆက်လိုက်တော့ဆင်းလာတဲ့ကဲမပြန်ကြနဲ့ပြိတ္တတို့နဲ့ပတ်သက်တဲ့သတ္တရာတက်ဆောင်မှာမချုံမလို့တဲ့ပုဂ္ဂိုလ်တွေနောက်ပိုင်းနာဝတ်တော့ညတန်ပြေးမယ်လိုက်ချုပ်ရှင်မယဒီတော်တို့ဒီတတိယကိုအနတ်တို့နန္ဒမဘာကိုဥဒိဋ္ဌာ၍ကံကံအကျိုးယုံကြည်ကြသည်ဖြစ်၍၎င်းတရားပွဲကြီးချိန်သည်ဤလုံးကြပါ၏ထိုတရားပွဲကိုအကြောင်းပြု၍အမြန်ဆုံးသောတရားလူဓမ္မပူဇာလူတတ်ပါ၏မိမဲ့အလူတရားတည်းရဲ့လူတတ်ပေးပါ၏ကိုချင်းသီလစောင့်တည်ပြီး၍ဘာဝနာတရားဝါကြပါ၏တရားဝိသပြုလုပ်ပြီး၍စောင့်ကြိုလျက်ပါတရားတော်ကြီးကိုအာရပါယနာယူမန္တဤညောကပူဇော်ပါ၏အရှင်ဘုရားဤသို့ပေါင်းစုမြတ်ကောင်းမှုသည်နိဗ္ဗာန်၏အထဝပံစင်မသွေဖြစ်ပါစေသာအရှင်မြတ်ဘုရားဤကောင်းမှု၏ဘုရားကားကိုဤတရားပွဲသို့ပိဋကသောမြင်အပ်မမြင်အပ်တရက်သောလက်မြတ်နှကောင်းလက်သူတော်ကောင်းနှင့်နယုံမှာပိဋကသစေတိုင်နှံရှင်ဥစ္စာသောအပေါင်းတို့အားအမြပေးဝေပါ၏အာလုံးသောတတ္တဝါတို့သည်ဝိညာဉ်တို့မောသာဓုခေါ်၍ကျမ်းမာကြသည်ချမ်းသာကြသည်ပြည့်ကြပါစေကုန်လောကုသိုလ်အမြယူတော်မူကြပါကုန်လောကုသိုလ်အမြယူတော်မူကြပါကုန်လောကုသိုလ်အမြယူတော်မူကြပါကုန်လောနေနာအလိုလေဦးချီတာနော်တော်ရတရားပွဲမှာတပွဲပြဖို့မလဲဘူးလက်ကိုကြီးလဲအာရပါရရိုင်းနေတယ်ပမလာသမားတွေဒီပေါ်တင်လာအနန္တမတွေဒီလာလိုက်ဒိဋ္ဌေတုဘုရားသာသနာစီရံဒိဋ္ဌေတုဘုရားသာသနာစီရံဒိဋ္ဌေတုသာဓုသူတော်ကောင်းများစွာအိမ်မေတ္တာခံယူပါ၏ဗျာဥစဉ်ကိုမေတ္တာပို့ပြီးမေတ္တာပို့နေတဲ့ဥစဉ်ပြန်ကြွမယ်ဆိုဇေယျတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်ဆရာတော်ကန္တဝံကို